Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါရှင် VOA American တန်ကနေ2022ခုနှစ် January 4ရက်အင်္ဂါညပိုင်း VOA မြန်မာပိုင်းအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေမြန်မာစံတော်ချိန်ည9နာရီကနေ10နာရီအထိစတင်ထုတ်လွှင့်ပေးနေပါပြီ။ line to meter 1925 32နဲ့ line let meter 190တို့ကနေတိုက်ရိုက်နှာစင်နိုင်ပါပြီရှင်။ဒီကနေ့ညထုတ်လွှင့်ပေးမယ့်မြန်မာဘာသာအသံလွှင့်အစီအစဉ်တွေကိုရုတ်တန့်နဲ့ပါတွဲဖက်တိုက်ရိုက်ထုတ်လွှင့်ပေးမှာမို့ VOE ရဲ့ website နဲ့ Facebook စာမျက်နှာကနေစောင့်မျှော်ရှုစားနိုင်ကြပါတယ်။ဒီကနေ့ညအတွက်အစီအစဉ်မှုအဖြစ်ကျမအလိမ္မာကတောင်းဝန်ယူတင်ဆက်ပေးပါမယ်ရှင်။မင်္ဂလာညချမ်းပါခင်ဗျာ။ကျွန်တော်ကတော့ဇုံဝင်လိုက်ပါ။ဒီညမှာထူးခြားတဲ့သတင်းတွေကတော့ဒီကနေ့84နှစ်မြောက်လွတ်လပ်ရေးနေ့ယူကရိန်းနဲ့ဇာမာရုရှားတပ်တွေချထားတဲ့ကိစ္စအမေရိကန်နိုင်ငံရဲ့ဝန်ကြီးက NATO မဟာမိတ်တွေနဲ့ဆွေးနွေးခဲ့တာအမေရိကန်မှာတနင်္လာနေ့ကတရက်ထဲကိုဗစ်ကူးစက်သူသက်တမ်းကျော်ရှိခဲ့တာစတဲ့သတင်းတွေအပါအဝင်တခြားထိပ်တန်းရောက်သတင်းတွေကိုတော့ဥတမောင်တန်းနဲ့အတူတင်ပြပေးသွားမှာပါခင်ဗျာ။ဟုတ်ကဲ့ပါရှင်။အခုလိုနောက်ဆုံးရသတင်းတွေနဲ့အတူသတင်းပေးပို့ချက်တွေကိုတင်ဆက်ပေးသွားမှာပါ။အခုညပိုင်းနားဆင်ရမယ့်ထဲမှာတော့ဒီမော့ဆိုမြို့နယ်ဘက်ကတိုက်ပွဲတွေကြောင့်ဒေသခံတွေလုံခြုံရေးအပြင်ဆေးဝါးရိတ်ကာစတဲ့အခက်အခဲတွေရင်ဆိုင်နေရတာနဲ့ပတ်သက်ပြီးသွားလာလို့မရတဲ့နေမျိုးဖြစ်သွားတာပေါ့။တော်တော်လေးခက်ခဲပါတယ်။စိတ်ကြောင်းနဲ့သူ့ရင်ပို့ပြီးတော့မှအသက်အသေးကြီးနေရတဲ့သဘောမျိုးဟိုဈေးနှုန်းတွေလည်းအရင်မြင့်ပြီးတော့ရှားတဲ့အခြေအနေမျိုးဖြစ်နေတာ။ဒေသခံတို့ပြောသွားတာပါ။ဒီကြောင့်အပြည့်စုံနောက်ပိုင်းမှာနားဆင်ရပါမယ်။တခါပြည်ရင်းပရဟိတလုပ်ငန်းတွေအခက်အခဲမျိုးစုံရင်ဆိုင်နေရတာအပါအဝင်ထန်တလက်မှာလက်နက်ကြီးထိမှန်လို့အင်ဂျီ130ကျော်မီးလောင်ခဲ့တဲ့သတင်းဒီလိုရန်ကုန်ကသတင်းပေးပို့ချက်တွေနဲ့အတူထိတ်တန့်ရောက်နိုင်ငံကသတင်းတွေအပတ်စဉ်ခဏတွေကိုနောက်ပိုင်းမှာတင်ဆက်ပေးဖို့ရှိပါတယ်။ဒါရီမတိုင်ခင်အခုအရင်ဆုံးတော့ထိတ်တန့်ရောက်နိုင်ငံကသတင်းတွေကိုကိုစောင်းဝင်းလိုက်နဲ့ဦးတင်မောင်တန်းတို့ကပြောပြပေးမှာပါ။ဒီကနေ့ဇန်နဝါရီလ4ရက်နေ့ဟာမြန်မာနိုင်ငံအင်္ဂလိပ်ကွန်မြူနတီလက်အောက်ကလွတ်မြောက်ပြီးတော့လွတ်လပ်ရေးရခဲ့တဲ့84နှစ်မြောက်နေ့ဖြစ်ပါတယ်။နှစ်စဉ်ပျော်ပွဲရှင်ပွဲတွေအားကစားပြိုင်ပွဲတွေနဲ့တနင်္ဂနွေလုံးစီကားတက်မြတ်စွာကျင်းပလေရှိတဲ့မြန်မာနိုင်ငံရဲ့လွတ်လပ်ရေးနေ့ဟာဒီကနေ့မှာအရင်နှစ်တည်းလောက်စီကားမှုမရှိပါဘူး။စစ်ကောင်စီကတော့ဒီကနေ့နေပြည်တော်မှာလွတ်လပ်ရေးနေ့အခမ်းအနားကျင်းပတာမှာအားလုံးပါဝင်နိုင်ပြီးကြေကြေပြန့်ပြန့်ကိုစားပြုတဲ့နိုင်ငံရေးစနစ်တည်ဆောက်ဖို့လိုတဲ့အကြောင်းသက်ဆိုင်ရာနိုင်ငံရေးပါတီတွေနဲ့ဆွေးနွေးဆောင်ရွက်နေတဲ့အကြောင်းဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့လွတ်လပ်ရေးနေ့သဝန်လာကိုစစ်ကောင်စီဒုတိယအကြီးအကဲဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းကတက်ရောက်ဖတ်ကြားခဲ့ပါတယ်။နိုင်ငံရေးအယူအဆနဲ့ပဋိပက္ခတွေကြောင့်တန်းပြေဖွံ့ဖြိုးမှုနောက်ကျနေတဲ့အကြောင်းအချုပ်အခြားအနာတီမြဲရေးကိုစစ်ကောင်စီအကြီးအကဲကအဓိကထားပြောဆိုထားပါတယ်။နိုင်ငံတကာကတော့နိုင်ငံရေးဖိနှိပ်မှုတွေတိုးလာတာ၊တိုင်းရင်းသားဒေသစစ်တပ်ရဲ့ထိုးစစ်ဆင်မှုတွေအကြားလူ့အခွင့်အရေးချိုးဖောက်မှုတွေ၊ဖမ်းဆီးနှိပ်စက်မှုတွေကိုအဓိကဝေဖန်ပြောဆိုနေကြပါတယ်။ဗြိတိသျှကိုလိုနီလက်အောက်ကလွတ်လပ်ရခဲ့တဲ့84နှစ်ရှိခဲ့ပေမဲ့တိုင်းရင်းသားပြည်သူတွေရဲ့လွတ်လပ်ခွင့်တွေဆုံးရှုံးနေတယ်ဆိုတာကိုလူ့အခွင့်အရေးအဖွဲ့တွေကထောက်ပြကြပါတယ်။ဒီကနေ့ကြောက်ရွံ့တဲ့လွတ်လပ်ရေးနေ့မှာဂျာကာလာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမရဒူဝါလရှိလာကလည်းအွန်လိုင်းကတစ်ဆင့်မြန်မာပြည်သူတွေကိုမင်ကွန်းပြောကြားခဲ့တာမှာနိုင်ငံဟာအချုပ်အခြာအရလွတ်လပ်သောနိုင်ငံတစ်ခုအဖြစ်ရပ်တည်ခဲ့ပေမဲ့အချုပ်အခြာအာဏာရဲ့မူလပိုင်ရှင်တွေဖြစ်တဲ့တိုင်းရင်းသားပြည်သူလူထုအပေါင်းရဲ့လွတ်လပ်ရေးဟာစစ်အာဏာသိမ်းမှုတွေအောက်မှာပျောက်ဆုံးနေရဆဲရုန်းကန်နေရဆဲဖြစ်တယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်။အမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီဘလင်ကင်ကလည်းလွတ်လပ်ရေးနေ့အခါသမရမှာမြန်မာနိုင်ငံအတွင်းဒီမိုကရေစီအရေးငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးမှုတွေပြန်လည်ရရှိစေဖို့စ조사အားထုတ်နေကြသူမြန်မာနိုင်ငံသားတွေကိုဂုဏ်ပြုတဲ့အကြောင်းမနစ်ဇန်နဝါရီလ3ရက်နေ့ရက်စွဲနဲ့ထုတ်ပြန်တဲ့တဝန်လာမှာဖော်ပြထားပါတယ်ခင်ဗျာ။ယူကရိန်းနဲ့ကြမှာရုရှားစစ်တပ်တွေဖြန့်ချထားတဲ့ကိစ္စအတွက်အမေရိကန်နိုင်ငံရဲ့ဝန်ကြီးအန်တိုနီဘလင်ကင်ဟာနေတိုးမဟာမိတ်အဖွဲ့ဝင်အရှေ့ယူရောပကုနိုင်ငံနဲ့မနေ့ကတယ်လီဖုန်းဆက်ဆွေးနွေးခဲ့ပြီးဒီကိစ္စအပေါ်တညီတညွတ်ထဲတုံ့ပြန်ကြဖို့တောင်းဆိုခဲ့ပါတယ်။ယူကရိန်းနဲ့ကြကိစ္စတင်းမာမှုရောပသွားအောင်ဟန်တာခုကန်ဆွေးနွေးဆိုတဲ့နီလန်းတွေနဲ့လှုပ်ဆောင်သွားရမှာနေတို့အဖွဲ့ဝင်တွေနဲ့တိုင်းပင်ပေါင်းစပ်ညှိနှိုင်းသွားဖို့ကတိကဝတ်ပြုထားပြီးဖြစ်ကြောင်းဝန်ကြီးဘလင်ကင်ကပြောခဲ့တယ်လို့နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ် Net Price ကဆိုပါတယ်နေတို့အဖွဲ့အနေနဲ့စုစုစည်းစည်းညီညွတ်ညွတ်အစဉ်အသင့်ရှိရှိခိုင်ခိုင်မာမာရပ်တည်ခုခံသွားဖို့ဝန်ကြီးဘလင်ကင်ကတောင်းဆိုခဲ့တာပါယူကရိန်းနိုင်ငံဟာနေတို့အဖွဲ့ဝင်မဟုတ်သေးပေမဲ့နေတို့အဖွဲ့မှာပါဝင်ခွင့်တောင်းခံထားတာ10နှစ်ကျော်ရှိခဲ့ပါပြီယူကရိန်းကိုအဖွဲ့ဝင်ဖြစ်လက်မခံဖို့နဲ့ဥရောပအရှေ့အလဲပိုင်းနဲ့အရှေ့ပိုင်းမှာတပ်ဖြတ်ထားတာတွေရှင်းချဖို့လဲနေတို့အဖွဲ့ကိုရုရှားကတောင်းဆိုနေတာဖြစ်ပါတယ်ယူကရိန်းကိုရုရှားကကျူးကျော်ဝေရောက်ခဲ့ရင်အမေရိကန်နဲ့မဟာမိတ်တွေကပြက်ပြက်သားသားတုံ့ပြန်မယ်လို့တင်းနှွင့်နေကဖုံးပြောခဲ့ရမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကယူကရိန်းသမ္မတဗိုလိုဒီမာဇယ်လန်စကီကိုပြောခဲ့ပါတယ်အမေရိကန်ယူကရိန်းကိုလက်နက်ငယ်တွေနဲ့ခဲယမ်းပြီးကြောက်တွေပေးပို့ထားပါတယ်ဂျာဗလင်ဒုံးကြီးတွေကိုလည်းပေးပို့ထားပြီးခုခံကာကွယ်ရေးအတွက်ပဲအသုံးပြုရမယ်လို့သတ်မှတ်ထားတာပါ
မေရိကန်ပြည်ထောင်စုမှာဇန်နဝါရီလ3ရက်တနင်္လာနေ့တရက်ထက်မှာတွင်ကိုဗစ် -19 ကူးစက်သူတသန်းကျော်ရှိခဲ့တယ်လို့ယောဂဘုကူးစက်သေဆုံးမှုစီးရင်တွေကိုစောင့်ကြည့်ပြုစုနေတဲ့ Johns Hopkins တက္ကသိုလ်ကထုတ်ပြန်တဲ့မှတ်တမ်းမှာဖော်ပြပါရယ်အမေရိကန်မှာကူးစက်မြန်ကိုဗစ် -19 မျိုးဗီဇကွဲ Omicron ကူးစက်မှုတွေအရှိန်မြင့်ဖြစ်ပေါ်နေတာကြောင့်အခုလိုတရက်အတွင်းယောဂဘုကူးစက်မှုစံကျင်တင်ဖြစ်ပေါ်ခဲ့တာပါတင်းလာနေတဲ့ထက်မှာတွင် COVID-19 ကြောင့်သေဆုံးသူ 1688 ဦးရှိခဲ့တယ်လို့လဲ Johns Hopkins တက္ကသိုလ်ရဲ့စာရင်းမှာဖော်ပြပါဗျ။ Australia နိုင်ငံမှာလည်းတင်းလာနေမှာတရက်အတွင်း COVID-19 ကူးစက်သူ 48,000 နီးပါးရှိခဲ့တာကြောင့်ဒါဟာ Australia အတွက်တရက်အတွင်းကူးစက်မှုစံချိန်တင်လိုက်တာဖြစ်ပါတယ်။ COVID-19 မျိုးဗီဇကွဲ Omicron ကူးစက်မှု Australia နိုင်ငံအတွင်းဒီကနေ့အင်္ဂါနေ့အထိအရှိန်မြင့်ဖြစ်ပေါ်နေတာကြောင့်ဆေးရုံတွေလူနာလက်ခံမှုအခက်အခဲရှိနေသလိုကိုဗစ်ကူးစက်ချင်းရှိမှရှိစစ်ဆေးဖို့အတွက်လည်းအရင်ကတည်းကအချိန်အကြာကြီးစောင့်ဆိုင်းနေကြရပါတယ်။ဂျပန်နိုင်ငံမှာတော့ဒီကနေ့အင်္ဂါနေ့မှာ COVID-19 ကူးစက်သူ 1,000 ကျော်သွားတဲ့အတွက်ဒါဟာ3လအတွင်းကူးစက်မှုအများဆုံးစံချိန်တင်လိုက်တာဖြစ်ပါတယ်။အိန္ဒိယနိုင်ငံမြို့တော် New Delhi မှာ COVID-19 ကူးစက်မှုတွေအရှိန်မြင့်ဖြစ်ပေါ်နေတာမှာပြည်နယ်ဝန်ကြီးချုပ်ကိုယ်တိုင် COVID ကူးစက်ခံရပြီးတဲ့နောက်အခုလာမယ့်သတင်းပတ်ကောင်မှာ Stay at home မလို့အပ်ဖဲအပြင်မထွက်ရအမိန့်ဒီကနေ့ထုတ်ပြန်လိုက်ပါတယ်ခင်ဗျာ။တရုတ်ပြည်ရဲ့စီးပွားရေးဟာနည်းပညာအဆင့်မြင့်နည်းပညာဖွံ့ဖြိုးတိုးတက်မှုနဲ့ပြည်တွင်းစားသုံးမှုတွေအပေါ်မှာပို့ပြီးအားထားလာနေပြီး2030မှာကမ္ဘာအကြီးဆုံးစီးပွားရေးဖြစ်လာဖို့ဦးတည်နေတယ်လို့မူဝါဒလေ့လာရေးအဖွဲ့တွေကခန့်မှန်းလိုက်ကြပါတယ်။တရုတ်ရဲ့ GDP ဟာ2025အထိ 5.8% ရာခိုင်နှုန်းအဲ့ဒီနောက် 2030 အထိ 4.8% ရာခိုင်နှုန်းနဲ့နှစ်စဉ်တိုးတက်သွားလိမ့်မယ်လို့ပြည်ထောင်စီးပွားရေးနဲ့စီးပွားရေးလုပ်ငန်းများလေ့လာရေးဌာန CEPR ကခန့်မှန်းလိုက်ပါတယ်။လောလောဆယ်ကမ္ဘာမှာဒုတိယအကြီးအမားဆုံးစီးပွားရေးနိုင်ငံတရုတ်ဟာအမေရိကန်ရဲ့ပထမနေရာကို2030မှာယူသွားလိမ့်မယ်လို့လည်းဟောကိန်းထုတ်ထားပါတယ်။နိုင်ငံတော်ကစီးပွားရေးလုပ်ငန်းတွေမှာပုံမူရင်းနှီးမြှုပ်နှံလာမှာဖြစ်သလိုရှီကျင်းပင်လက်ထက်မှာမူဝါဒဆောင်ပေးလာခဲ့တဲ့အတိုင်းနိုင်ငံတော်ရဲ့အခမ်းအနားပုံမူကြီးမားလာမှာဖြစ်တယ်လို့ Atlantic Council မူဝါဒလေ့လာရေးအဖွဲ့ကလည်းပြောပါတယ်။နည်းပညာပိုင်းကိုလည်းမူဝါဒပိုင်းအရလေးထားလာတာနဲ့အမျှတရုတ်ဟာသူများကိုနည်းပညာသဘောအရအားကိုးဖို့မလိုတော့ပဲကိုနီးပညာနဲ့ကိုလုံလောက်တဲ့အနေထားကိုရရှိလာမှဖြစ်တယ်လို့ရှန်ဟိုင်းအစိခြေဆိုင်ကာပရိုနာစီယာငွေကြေးဆိုင်ရာသူတင်နာတိုင်းမင်းကအဖွဲ့ရညွှန်ကြားမှုကာပရွန်ကဆိုပါတယ်ကမ္ဘာအကြီးအမားဆုံးစီးပွားရေးဖြစ်လာတဲ့အခါနိုင်ငံရေးတကာရေးရာတွေမှာတရုတ်ဟာပုံမှုဩဇာကြီးမားလာနိုင်ပါတယ်လို့ CEPR အဖွဲ့ကမက်ဝီလျမ်စ်က VOE ကိုပြောပါတယ်အန်တန်ညပဲမြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိလိုင်းထိုမီတာ19 kHz 15953ညလိုင်းထိုမီတာ25 kHz 11803ညလိုင်းထိုမီတာ32 kHz 9335တို့ဖြင့်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 15905ကနေပြောထုတ်လွှင့်ပေးနေပါတယ်ရှင်ပြည်အမေရိကန်အတန်ကနေအင်္ဂါနေ့ညပိုင်းသတင်းတွေကိုဆက်လက်ကြီးညာပေးနေတာပါခင်ဗျာ1989ခုနှစ်ကတရုတ်နိုင်ငံတည်နေမြင်ရင်ပြင်အကြမ်းဖက်ဖြိုခွင်းမှုမှာတည်ဆုံခဲ့ရသူတွေအတွက်အောက်မွေပွဲနှစ်ပတ်လည်အခမ်းအနားကျင်းပဖို့တရားဝင်ခွင့်ပြုချက်မရဘဲလုံဆော်ဆုဝေးခဲ့တဲ့အသက်36နှစ်အရွယ်ရှေ့နေချောင်ဟန်တွန်းကိုဟောင်ကောင်တရားရုံးကဒီကနေ့အပြစ်ရှိကြောင်းစီရင်ချက်ချလိုက်ပါတယ်တရုတ်နိုင်ငံအခြေစိုက်မျိုးချစ်ဒီမိုကရက်တစ်လှုပ်ရှားမှုတွေကိုထောက်ခံတာကြောင့်ပိတ်သိမ်းခံထားရတဲ့ဟောင်ကောင်မဟာမိတ်အဖွဲ့ကတက်ကြွလှုပ်ရှားသူချောင်ဟန်တွန်းကိုပြီးခဲ့တဲ့နှစ်ဇွန်လ4ရက်နေ့တရားနယ်မြေအရေးခင်နှစ်ပတ်လည်နေ့မတိုင်ခင်တရက်အလိုမှာဖမ်းဆီးခဲ့တာဖြစ်ပါတယ်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကိုထိန်းချုပ်ဖို့ဟောင်ကောင်မှာဒီလိုအောက်မေ့ပွဲနှစ်ပတ်လည်အခမ်းအနားတွေကျင်းပခွင့်ကိုလွန်ခဲ့တဲ့နှစ်နှစ်ခရဲကပိတ်ပင်ထားတာလည်းဖြစ်ပါတယ်ဒါပေမဲ့လည်းနောက်ပိုင်းမှာအဲ့ဒီလိုပိတ်ပင်တားမြစ်မှုတွေဟာတရုတ်ကိုအန်တုဖို့စ조사မှုတွေကိုလိုက်ပိတ်နေတာလို့တက်ကြွလှုပ်ရှားသူတွေကရှုမြင်လာကြပါတယ်တရုတ်အနာဘန်တွေကတော့အဲ့ဒါကိုညှင်းဆိုပါတယ်တားမြစ်ထားတဲ့ကြားကပဲ2020နဲ့2021ခုနှစ်တွေတည်းဒီအောက်မေ့ပွဲအခမ်းအနားအတွက်ထောင်နဲ့ချီတဲ့ပြည်သူတွေဟောင်ကောင်ကျွန်းအနှံ့ဖျောင်းနိုင်တွေထွန်းညှိခဲ့ကြပါတယ်ခင်ဗျာ။နှစ်ပတ်ကြာအိမ်ပြေမထွက်ရထုတ်ထားတဲ့တရုတ်မြောက်ပိုင်းစီအမ်းမြို့မှာစစ်မှန်ရေးဆောင်ရှောက်မှုအစားအသောက်နဲ့တခြားလိုအပ်တာတွေကိုပေးနိုင်ပါတယ်လို့အာဏာပိုင်တွေကပြောပါတယ်။ဒါပေမဲ့အပြင်ထွက်လို့လည်းမရ။အွန်လိုင်းကနေအစားအသောက်မှားတာလည်းပုံပြီးခက်ခဲလာပါတယ်လို့တရုတ်လူမှုမီဒီယာဝေဖို့မှာအသုံးပြုသူတယောက်ကတင်ထားပါတယ်။ဒီဇင်ဘာ23ရက်ကစပြီးအခုလိုကန့်သတ်ချက်တွေကိုချမှတ်ခဲ့တာပါ။ဆီယမ်မြို့မှာဒယ်လ်တာဘိုးကိုလူ1600ကျော်ကျော်မှပဲတွေ့ခဲ့တာပါတရုတ်တပြည်လုံးအနေနဲ့ဆိုလို့ရှိရင်လေကိုဗစ်ကူးစက်မှုက32000ကျော်ယုံပဲရှိပြီးလူ4600ကျော်ကျော်ပဲသေဆုံးခဲ့တာဖြစ်ပါတယ်ဆီယမ်မြို့ရဲ့စီမံခန့်ခွဲပုံကိုထိရောက်နှက်ဆက်တဲ့အရေးယူဆောင်ရွက်ချက်တွေဖြစ်စင်ဟွာတနင်္ဌာနာကဖော်ပြပါတယ်
ခုနှစ်နာရီအတွင်းမှာလူခုနှစ်တန်းရဲ့နှာခေါင်းတုပ်ပတ်ယူခဲ့ပြီး၁၂နာရီအတွင်းအဖြေ၃တန်းကိုထုတ်ပေးနိုင်ခဲ့ပါတယ်လူရဲ73တန်းရှိတဲ့စီယမ်းမှာပိုးစစ်ဆေးချက်အသစ်တွေ့ရှိတာတက်လာရဲတာဝန်ရှိသူတွေကိုအရေးပြုယူပေးမယ်လို့တတိပေးထားခဲ့ပါတယ်။ရန်တခိုင်မှာစီယမ်းမျိုးပိုးတွေ့တာရဲ့တဝက်ကိုတွေ့ခဲ့တာကြောင့်တာဝန်ရှိတဲ့ Community Party ထိပ်တန်းခေါင်းဆောင်၂ယောက်ကိုအရေးယူခဲ့ပါတယ်။ဆူဒန်နိုင်ငံမှာအာဏာသိမ်းမှုဆန့်ကျင်တဲ့ဆန္ဒပြပွဲတွေပြုလုပ်ဖို့တက်ကြွလှုပ်ရှားသူတွေကလုံဆော်ထားတာကြောင့်မြို့တော်ခတ်ထုံးနဲ့အနီးနားကမြို့တွေမှာလုံခြုံရေးတွေတိုးမြင့်ချထားတယ်လို့မျက်မြင်သက်သေတွေကပြောပါတယ်။ဒါဟာအာဏာသိမ်းစစ်အုပ်စုနဲ့အရင်အစိုးရဟောင်းအကြားကသဘောတူညီမှုအရခန့်ထားတဲ့အရသာဝန်ကြီးချုပ်အရာတို့ကနှုတ်ထွက်ပြီးတည့်ရက်ကြမှာအခုလိုဆန္ဒပြဖို့အတွက်တောင်းဆိုမှုတွေထွက်ပေါ်လာတာပါ။ခတ်တူးမြို့မှာရှိတဲ့စစ်ဌာနချုပ်ကိုတွားရလမ်းတွေကိုပိတ်ထားလိုက်ပြီးလမ်းမတွေပေါ်မှာလည်းလုံဒိန်းနေပြည်သူစစ်တင်နဲ့စစ်သားတွေနဲ့ပြည်နေတယ်လို့မျက်မြင်သက်သေတွေကပြောပါတယ်။အောက်တိုဘာ25ရက်နေ့ကအရသာဝန်ကြီးချုပ်နဲ့အစိုးရဝန်ကြီးအဖွဲ့ကိုထိန်းသိမ်းလိုက်ပြီးဗိုလ်ချုပ်ကြီးအက်ဗဒယ်ဖတာအယ်ပါဟမ်ဦးဆောင်တဲ့စစ်အုပ်စုကအာဏာသိမ်းလိုက်တာကိုစန့်ကျင်ကန့်ကွက်တဲ့ဆန္ဒပြပွဲတွေကိုဒီမိုကရေစီလူလားသူတွေကအရှင်မြင့်လှုပ်ဆောင်လာနေကြတာဖြစ်ပါတယ်ခင်ဗျာတူရကီနိုင်ငံသုံးငွေကြေးလီရာရဲ့ငွေကြေးဖောက်ပွားမှုကစကုနှစ်တွင်ထိတ်ဆုံးကိုရောက်လာပြီးဒေါ်လာနဲ့ငွေလဲနှုန်းကလည်း400ခန့်နှုန်းထိကျသွားပါတယ်ပြန်လဲတည်ငြိမ်လာမယ်လို့မျှော်လင့်တဲ့အကြောင်းဘာနိုင်ဝင်ကြီးနူရီဒန်နီဘာတီကပြောပါတယ်ဒေါ်လာ 12.96 လီရာကနေတနည်းလာနေ့မှာ 13.5 လီရာထိတက်သွားခဲ့တာပါနစ်စင်ငွေဖောင်းပွားမှုနှုန်းကလည်း 36.1% ခန့်နှုန်းတက်ခဲ့ကြောင်းပြသပါတယ်။ဒီဇင်ဘာငွေဖောင်းပွားမှုကနိုင်ငံခြားငွေကြေးစီမံခန့်ခွဲပုံနဲ့တိုင်းပြည်ကိုတင်သွင်းခဲ့ရတဲ့စွန့်အင်ဆိုင်ရာဈေးစကတွေမြန်မာလာတာကြောင့်ဖြစ်တယ်လို့ပမောက္ခဟာကင်ကာရကပြောပါတယ်။သူ့အစိုးရကငွေကြေးဖောင်းပွားမှုနှုန်းကို10ယောက်ချဖို့ပိုင်းဖြတ်ထားကြောင်းတမရအာဒိုဂန်ကတနင်္လာနေ့အစိုးရအဖွဲ့စည်းဝေးပြီးမှပြောပါတယ်။ငွေဖောင်းပွားမှုကနေကာကွယ်ရေးအစီအစဉ်တစ်ခုကိုအစိုးရကလွန်ခဲ့တဲ့နှစ်ပတ်ကစတင်ခဲ့ပါတယ်။အဲ့ဒီအစီအစဉ်ကပါမထားရှိတဲ့လီယာငွေကိုဒေါ်လာငွေနဲ့တန်ဖိုးသင့်အမကန်ချက်ပေးတဲ့ဘာဇီးအသင့်တွေဖွင့်ပေးတဲ့အခါမှာပါမထားငွေဟာလီယာ84ဘီလီယံတက်လာခဲ့တယ်လို့ဗတိုင်းဝန်ကြီးနေပါတိကအင်္ဂါနေ့ကပြောကြားခဲ့ပါတယ်။နောက်ဆုံးရသတင်းတွေကိုကိုဇော်ဝင်းလိုက်နဲ့ဦးတင်မောင်တန်းတို့ကပြောပြပေးခဲ့တာပါရှင်။အခုဆက်ပြီးတော့နောက်ဆုံးရသတင်းပေးပို့ချက်တွေကိုတင်ဆက်ပေးပါမယ်။အရင်ဆုံးတော့ပြည်ရင်းပရဟိတလုပ်ငန်းတွေအခက်အခဲမျိုးစုံရင်ဆိုင်နေရတဲ့အကြောင်းဆက်ပြောပြပေးချင်ပါတယ်။မြန်မာနိုင်ငံမှာအရက်သားတွေနဲ့ကူညီထောက်ပံ့ပေးနေတဲ့လုပ်သားတွေထပ်ပြီးတိုက်ခတ်မခံရအောင်ကုလနဲ့အဖွဲ့ဝင်နိုင်ငံတွေအနေနဲ့အရေးယူဆောင်ရွက်မှုတွေလုပ်ဖို့မြန်မာနိုင်ငံတွင်းလူသားချင်းစာနာမှုဆိုင်ရာအဖွဲ့14ဘွဲ့ကတောင်းဆိုထားပါတယ်။အခုလိုကာလမှာလူသားချင်းကူညီဆောင်ရွက်ပေးနေသူတွေရဲ့မြေပြင်အနေအထားကဘယ်လိုရှိနေပါသလဲ။ဒါနဲ့ပတ်သက်ပြီးတော့ရန်ကုန်ကလာတဲ့သတင်းကိုမမြသစင်အောင်ကပြောပြပေးပါပြီးခဲ့တဲ့ဒီဇင်ဘာ24ရက်နေ့ကကယားပြည်နယ်ဖရူဆိုမှာ Save the Children အဖွဲ့ဝင်2ဦးနဲ့အရက်သား35ဦးထဲမှနေမိရှုတက်ဖြတ်ခံရတဲ့ပုံမှာပြစ်တင်ရှုတ်ချကြောင်းနဲ့ဒီဖြစ်စဉ်ကိုကုလသမဂ္ဂလုံခြုံရေးကောင်စီအပါအဝင် ASEAN အနေနဲ့ချက်ချင်းအရေးယူဆောင်ရွက်မှုတွေလုပ်ဖို့မြန်မာနိုင်ငံတွင်လူသားချင်းစာနာမှုဆိုင်ရာအဖွဲ့အစည်း14ဘွဲ့ကတောင်းဆိုထားပါတယ်February 1ရက်ဆင်နာသိမ့်မှုနောက်ဆက်တွဲပြည်တွင်းပဋိပက္ခတွေအတွင်းမှာအကူအညီလူသူတွေပုံများလာပြီးတော့ဒီထဲမှာတိုက်ပွဲတွေကြားထွက်ပြေးတင်းရှောင်နေရသူတွေလည်းအများပြားပါဝင်လာပါတယ်။ရန်ကုန်မြို့မှာတော့ COVID ကပ်ရောဂါတတိယလှိုင်းပြင်းထန်ခဲ့တဲ့ကာလကလေးကစားဝတ်နေရေးမပြေလည်သူတွေများလာပြီးသူတို့ကိုတနိုင်တစ်ပိုင်ကူညီပေးနေသူတွေလည်းရှိပါတယ်။အစားအသောက်နဲ့ဆေးဝါးလိုအပ်ချက်တွေအရင်ကဆိုရင်တနေရာကနေတနေရာတဲသွားလို့အဆင်ပြေပေမဲ့အခုနောက်ပိုင်းမှာလမ်းတလျှောက်အစ်စ်ဆေးများလာပြီးတော့မတင်ငါရင်ရဲစခန်းအထိခေါ်ယူစစ်ဆေးတာတွေရှိလာတယ်လို့လည်းပြောပါတယ်။ဒါအပြင်ကိုထီလက်ရောက်ရိုက်နှက်ခံရတာတွေပါကြုံရတယ်လို့ကိုတိုင်ကြုံတွေ့ခဲ့ရတဲ့ပရာဟီတာကုညီဆောင်ရဲ့ပေးနေသူအမျိုးသမီးတူကပြောပါတယ်။ဆန်နေမတဲပဲနဲ့မျိုးရဲကနေပြီးတော့ပဲကျွန်တော်ပတ်စံနေပဲဝေတော့ပါဘူးနော်။ဆန်စီစားတိန်ကို2000ဝယ်စားဆိုလို့ရှိရင်ပတ်စံ2000ဝယ်ပဲပေးလိုက်တာပေါ့တိန်စားအဲ့လိုမျိုးပေးလိုက်တယ်စံတဲဘူးကကျတော့ကျွန်တော်အခွင့်ထဲမှာခေါင်းဆောင်တယောက်ဖြစ်နေတယ်ဒီကနေတဲဘူးကြောင့်မလွေတော့ဘူးအရှိမတွေလည်းရိုက်ခံထားရတာဒီပိုင်းလည်းရှိတယ်ခံမထိုးရပါရှိတယ်ဆိုတော့ဖမ်းလည်းမဖမ်းဘူးအချုပ်ထဲလည်းမထည့်ဘူးလိုရင်ခေါ်လိုက်တယ်သူတို့ကဘာတင်းနေရလဲရတယ်အဲ့လိုမျိုးတင်းနေပါရတယ်ဆိုလို့ရှိရင်အလိုင်းအဲ့လိုမျိုးခေါ်ခေါ်ဆက်တယ်ဆက်ပြောလို့ရှိရင်ဘာမှမသိဘူးဖြစ်လဲကန့်တယ်ဘူးကလန်ပြောလဲရိုက်တယ်ဒီလိုပုံစံမျိုးတွေလုပ်တာပေါ့အခုလည်းကြည့်ရတော့ရန်ကုန်မြို့ရင်းမှာဆိုရင်အခုလိုတားဆီးတာတွေပို့ပြီးတော့တင်းကျပ်လာတယ်လို့ရန်ကုန်မြို့ကန်တွေကပြောပါတယ်စစ်ကောင်စီတပ်တွေနဲ့ဒေသခံကာကွယ်ရေး PDF အဖွဲ့တွေရဲ့ပစ်ခတ်မှုတွေရှိနေတဲ့နယ်မြေမတည်ငြိမ်တဲ့ဒေသတွေကပရဟိတအသင်းအဖွဲ့တွေအနေနဲ့လည်းအခုကာလမှာဒုက္ခရောက်နေသူတွေကိုအကူအညီပေးနိုင်မှုခက်ခဲလာပါတယ်
ကရင်ပြည်နယ်တွင်ကလူမှုကူညီအဖွဲ့တစ်ခုကတော့အကူအညီတောင်းလာသူတွေကို24နာရီပတ်လုံးအကူအညီပေးနိုင်ဖို့ဆိုတာသူတို့ရဲ့လူမှုရေးကြောင့်မဖြစ်နိုင်တဲ့အခါတွေလည်းရှိနေတယ်လို့ဆိုပါတယ်ကျွန်တော်တို့လူမှုရေးအသင်းလေး Pride အသင်းလေးကြတော့ပုံရင်းလေးပြောမယ်ဆိုရင်ကျွန်တော်တို့ကထပ်ဆောင်လိုက်မယ်ဆိုရင်အဆင်မပြေတဲ့အတွက်ကျွန်တော်တို့ကြားနေရမှာဟိုဘက်ကိုလည်းကျွန်တော်တို့ကဥပါသလိုဒီဘက်ကိုလည်းကျွန်တော်တို့ကူပါမယ်အဲ့လိုပုံစံပေါ်အမှားရအဲ့ဒါကြောင့်ကျွန်တော်တို့ကတော့အချိန်ကြီးအရရကိုတုံ့တိုက်ယူတော့နေမြင်မတည်နေတာအဟာမျိုးဆိုကျွန်တော်တို့အနေနဲ့ဘယ်လိုမျိုးပုံစံအနေနဲ့ညီရမလဲအဲကျန်တို့အပိုင်းလေးရှိတယ်ကျွန်တော်ဒီဘက်ဆိုတာအပိုင်းလေးရှိတယ်ဆိုတော့ကျွန်တော်တို့ကအနောက်ဖက်လိုကိုအစင်ပြည်ပြည်နဲ့ကျွန်တော်တို့ကသတင်းပို့စနစ်နဲ့သွားတာပေါ့မှာကျွန်တော်ကလောကအစင်သွားလို့အစင်မကြည့်ဘူးပါဘူးဆိုကျွန်တော်တို့ကတော့နားရတာပေါ့ဒီစဉ်ကြီးကားတော့ဗျအရက်စကားနဲ့ပြောရမယ်ဆိုရင်တော့ပဲခူးတိုင်းမှာတော့ရေးပေါ်လူနာတင်လာတဲ့ကဲဆယ်ကြီးကားတွေကိုလိုက်စင်မရှိလို့တားဆီးစစ်ဆေးရာတွေကြောင့်ကဲဆယ်ကြီးလမ်းကြောင်းမှာအခက်အခဲတွေရှိတယ်လို့ပြောပါတယ်ဟိုကျွန်တော်တို့ပရိုက်ဂျာတင်နေရတဲ့အမရဲ့ဟိုဒီလူစင်တွေကလူတန်းလာလို့တော့ကျွန်တော်တို့ကလည်းဟိုလောက်ကဲလို့ရတာလေဒီရေးပေါ်လူနာတင်တားတွေပါရဆိုတာလေကျွန်တော်တို့မှာလိုင်စင်ကားတွေမရှိဘူးလဲတာပေါ့လိုင်စင်ကားတွေမရှိတော့လိုင်စင်ကားတစ်စီးကိုကျတော့လူဘူးကျတော့လူစင်တွေဘက်ကလည်းမလို့ရဘူးလေအဲ့တော့ဒီလိုင်စင်မရနေတဲ့ဘက်တော့ပြီးတော့ကျွန်တော်တို့တွားနေရတယ်တွားနေရပေါ့သူတို့ကအဲ့လိုစတားစီးစစ်ဆေးမှုတွေလုပ်နေတဲ့ပုံမှာကျတော့အများကြီးအခက်အခဲပြောရတာပေါ့ကျွန်တော်တို့ကတည်းအခက်အခဲမဟုတ်ဘူးသူတို့ပြည်သူလူထုတော့ပါအခက်အခဲပြောရတယ်အာဏာသိမ်းထားတဲ့ကာလအတွင်းအများကျူးဆောင်ရွက်ပေးနေတဲ့ပရဟိတဆောင်ရွက်ပေးနေသူတွေရဲ့မြေပြင်အခက်အခဲတွေဖြစ်ပါတယ်ပရဟိတကူညီဆောင်ရွက်ပေးနေသူတွေကတော့သူတို့ရဲ့လူသားချင်းစာနာချောက်ထားတဲ့လုပ်ငန်းတွေကိုအခက်အခဲအတားအဆီးမရှိအရင်လိုဆောင်ရွက်ပေးနိုင်ဖို့မျှော်လင့်နေကြပါတယ်ရှင်မမသည်ပြောပြပေးခဲ့တာပါရှင်အခုဆက်ပြီးဒီမော့ဆိုဘက်ကအခြေအနေကိုလည်းပြောပြပေးချင်ပါတယ်။ကြားပြည်နယ်ဒီမော့ဆိုမြို့နယ်တဲ့တိုက်ပွဲတွေပြင်းထန်ခဲ့သလိုစစ်ကောင်စီတပ်ကလေးချောင်းကရောလက်နက်ကြီးနဲ့ပါပစ်ခတ်တိုက်ခိုက်နေတာမို့ကုန်စည်တည်ယူပို့ဆောင်ရေးတွေပါအခက်အခဲဖြစ်နေပြီးဒေသရင်းစားတောက်ကုန်ပြတ်လက်မဲ့အနေအထားရှိနေတယ်လို့ဒေသခံတွေကပြောပါတယ်။စစ်ပြေးဒုက္ခသည်တွေလည်းစားနပ်ရိက္ခာနဲ့ဆေးဝါးအကူအညီလိုအပ်နေတယ်လို့ဆိုပါတယ်။ဒီသတင်းရန်ကုန်ကပေးပို့တဲ့သတင်းကိုနန်းလောင်ပြောပြပေးမှာပါ။ဒီမော့ဆိုမြို့နယ်ထဲမှာဒီဇင်ဘာ30ရက်ကနေဇန်နဝါရီ3ရက်နေ့ည9နာရီအထိကရင်ပြည်သူ့ကာကွယ်ရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီအကြတိုက်ပွဲတွေပြင်းပြင်းထန်ထန်ရှိခဲ့တာပါဒီမော့ဆိုနယ်ထူလီဘီလာကျေးရွာအနားတဲတောင်ဖက်မှာဖရူဆိုဖက်ကနေစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ကရင်တပ်မတော် KA ကရင်အမျိုးသားကာကွယ်ရေးတပ် KNDF တို့အကြဇန်နဝါရီလ3ရက်နေ့မနေ့ကတိုက်ပွဲကတော့မနေ့10နာရီခွဲကနေည9နာရီအထိ9နာရီဝန်းကျင်လောက်တိုက်ပွဲပြင်းထန်ခဲ့တယ်လို့ဒေသခံတွေကပြောကြပါတယ်ဒီမော့ဆိုတိုက်ပွဲအတွင်းစစ်ကောင်စီတပ်ကလေကြောင်းနဲ့ပါတိုက်ခိုက်ခဲ့လို့တာဟာနိုင်ငံတကာစီမင်းစည်းကမ်းကိုချိုးဖောက်လိုက်တာဖြစ်တယ်လို့ KNDF ပြန်ကြားရေးတာဝန်ခံက VOA ကိုပြောပါတယ်ဒီလေရဲမှာရှိအစိုးရတော့ဒီဟိုအဲ့ဒီလေနဲ့တရရဲပဲပေါ့အဲ့ရဲမှာတော့တောက်လျှောက်လေနဲ့တကယ်တော့တော်တော်လေးဟိုကျွန်တော်တို့ခန့်လဲအဲ့ရဲတဲ့တိုင်ရတော့တော်တော်များရောက်လာတယ်တနေ့ရဲရတော့ကျွန်တော်တို့တိုင်ရအချက်ဆုံးတွေကမရှိတော့ပဲစစ်ကောင်စီခန့်တော့ဒါတိုင်ရဲစီမီဒီကာဒီနေရကြရအခြေအနေတို့သူပါလာတယ်ဒီလိုချင်းပါလီမတော်ရဘူးစရစ်ချင်းပေါ့နော်ကျွန်တော်တို့မျိုးသဘောတူညီချက်တွေရှိလက်ဟာသူပါလာပဲစစ်ကောင်စီတပ်တွေဟာကြားပြည်နယ်အပြင်စကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်ကရင်ပြည်နယ်တွေကတိုက်ပွဲတွေမှာလဲလေကြောင်းသုံးတိုက်ခတ်မှုတွေရှိနေတာပါဒီမော့ဆိုတိုက်ပွဲအတွင်းမှာတော့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ဖက်ကကရင်နီတပ်မတော်တပ်ဖွဲ့ဝင်တဦးနဲ့ PDF ပူးပေါင်းမဟာမိတ်ကတပ်ဖွဲ့ဝင်တဦးကြဆုံးခဲ့ပြီးတော့ဆယ်ဦးကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။စစ်ကောင်စီဘက်ကတော့တေဆုံးသူအနည်းဆုံး30ထက်မှရှိနေတယ်လို့ပြောပါတယ်။ဒီတေဆုံးမှုနဲ့ပတ်သက်လို့ VOA ကအတည်ပြုနေစေပါ။တိုက်ပွဲကာလအတွင်းမှာစစ်ကောင်စီဘက်ကလက်နက်ကြီးတွေအသုံးပြုပစ်ခတ်ခဲ့တယ်လို့လည်းတိုက်ပွဲအနီးအနားဒေသခံတို့ကပြောပါတယ်။တိုက်ပွဲကတော့ပစ်ခတ်တယ်လေ။ဒါနဲ့ဆိုရင်ရဲစဲတော့နည်းနည်းနေနေအဲ့ဒါသူတို့လက်နက်ကြီးထုတာဆိုရင်ဒီမနေ့ပိုင်း9နိုင်ဝန်းကျင်လောက်ကနေဟိုည7နိုင်ကျော်ထိတော့မှခဏပဲနားပြီးတော့ပြန်ပြန်ထုနေနေရတယ်။တက်ကြရနေသူတို့လည်းလည်းထုနေရ။ကျွန်တော်တို့ခံမှန်းတာတော့ဒီဒီတော့စေနာကဒီနီကွန်တက်ကနေထူတယ်နော်လိုက်ကွာနေလေလန်ထူတယ်တိုက်ပွဲရှိလေထူတယ်မရှိလေထူတယ်ဒီလိုလည်းနဲ့ကြီးနေရောလေးချောင်းကပါတက်ခဲမှုတွေကြောင့်ဒေသခံကြေးဝါသားတွေစိုးရင်ကြောက်ရွံ့နေကြတယ်လို့စစ်ဘေးရှောင်စကန်တဝန်ခံတဦးကပြောပါတယ်လည်းနဲ့ကြီးလည်းတစ်ခါလည်းနေထူရန်ထူနေတာပေါ့နော်အဲဒီချိန်မှာကျွန်တော်တို့ဖဲ့ကိုလည်းနဲ့ကြီးကြမလဲဆိုတဲ့စိုးရိမ်စိတ်တွေစိတ်ကြောက်စိတ်ကြလည်းနဲ့ကြီးတယ်ပေါ့နော်ခုပြီးခဲ့တဲ့တစ်ပတ်ဆိုလည်းလေရင်ဒီဆိုင်လေးလာတော့အဲ့နဲ့ပတ်တည်ပြီးတော့မှတော်တော်လေးသတိပြုပါမှုလို့ရှိကြတာပေါ့အဲ့ဒီချက်အခက်အခဲဖြစ်ချင်နေတာမဟုတ်တော့မဲ့မပြတ်သေးဘူးဒီရက်ခါရောမပြတ်သေးမပြတ်တော့တော်တော်လေးရုံးကကြာခွေပြင်းနေရတာပေါ့နော်အဲ့လိုအဲ့လိုမျိုးရှိနေတယ်ကွာတိုက်ပွဲအခြေအနေကြောင့်တောင်းနဲ့ချီတဲ့ဒေတာခန့်တွေပေးလို့ရကိုထွက်ပြေးနေကြတာပါ
CPA ဒုက္ခသည်တွေအကြားမကျန်းမာသူတွေများနေပြီးတော့လူတစ်ထောင်မှာ900လောက်ကနေမကောင်းဖြစ်နေကြလို့ဆေးဝါးလည်းလိုအပ်နေတယ်လို့ပြောပါတယ်တိုက်ပွဲတွေကြောင့်သွာလာရေးနဲ့တည်ယူပို့ဆောင်ရေးခက်ခဲလာပြီးစစ်ဘေးဒုက္ခသည်တွေအတွက်အလူရှင်တွေနေပါလာနေတာကြောင့်အခုအညီပို့လို့အနေနဲ့လို့လည်းပြောပါတယ်။ဒါအပြင်တည်ယူပို့ဆောင်ရေးခက်ခဲကြောင်းကုန်စည်နှုံးတွေပါမြင့်တက်လာပြီးကုန်စည်ပြက်လက်မဲ့အနေထားရှိနေတယ်လို့လည်းဒေသခံတို့ကပြောပါတယ်။လက်ရှိအချိန်မှာတော့ကယားပြည်နယ်တွင်စစ်ဘေးဒုက္ခသည်တွေအတွက်ကျန်းမာရေးစောင့်ရှောက်မှုလိုအပ်ချက်ရှိသလိုအမုတ်အကာဆေးဝါးစာနာရိတ်ခအခက်ခဲလိုအပ်ချက်တွေပါရင်ဆိုင်နေရတယ်လို့ဒေသခံကုညီသမားတွေကပြောပါတယ်ကျွန်တော်တို့သွားလာလို့မရတော့ဘူးနေလို့လည်းမရတော့ဘူးဒီစားတော့ကုန်လမ်းကြောင်းဆိုလည်းဒီမော့ဆော်နေမသွားတော့ဘူးဒီမော့ဆော်လုံးဝသွားလာလို့မရတဲ့နေမျိုးဖြစ်သွားတာပေါ့တော်တော်လေးခက်ခဲပါတယ်ကျွန်တော်တို့ကုန်တွေတဲဖို့လည်းခက်ခဲတယ်နော်ဈေးဝယ်ဖို့လည်းခက်ခဲတယ်နော်ဟိုအဝေးကမှနေတဲ့လူဆိုရင်ပိုခက်ခဲတယ်အရေးတဲ့ဒီစီကြောင်းနဲ့သူ့ရင်ပိုပြီးတော့မှအသက်အသေးရှိနေရတဲ့တဘောမျိုးပုံစံတော့တွေလည်းအရင်မြင့်ပြီးတော့ရှားတဲ့အခြေအနေမျိုးဖြစ်နေပါတယ်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာအကြီးအကဲကတော့ကရားပြည်နယ်အပအဝင်မြန်မာနိုင်ငံတွင်ပဋိပက္ခရှိနေတဲ့ဒေသတွေမှာရှိတဲ့လူရေ၃သားဟာအရေးပေါ်အကူအညီလိုအပ်နေတယ်လို့ပြီးခဲ့တဲ့နှစ်ကုန်ပိုင်းကထုတ်ပြန်ခဲ့ပါတယ်နယ်လောင်ပြောပြပေးခဲ့တဲ့ဒီမော့ဆိုဘက်ကတိုက်ပွဲတွေကြောင်းအကူအညီလိုအပ်နေတဲ့ဒေသခံတွေရဲ့အခြေအနေဖြစ်ပါတယ်။ချင်းပြည်နယ်ဘက်ကအခြေအနေကိုလည်းကြည့်ကြအောင်ပါ။စည်ရည်တင်းမာနေတဲ့ချင်းပြည်နယ်ထန်တလန်မြို့ပေါ်မှာဒီကနေ့နဲ့မနေ့ကပစ်ခတ်တိုက်ခတ်မှုအတွဲလက်နက်ကြီးထိမှန်လို့အင်ဂျီ130ကျော်မီးလောင်ကျွမ်းမှုဖြစ်ပွားခဲ့တယ်လို့ချင်းကာကွယ်ရေးအဖွဲ့ CDF တာဝန်ရှိသူတွေကပြောပါရယ်အလားတူမတူပီမျိုးနယ်မှာလည်းစစ်ကောင်စီတပ်နဲ့ CDF အဖွဲ့တွေကြားတိုက်ပွဲဖြစ်ပွားခဲ့ပါရယ်ချင်းပြည်နယ်ကစစ်ရေးနောက်ဆုံးအခြေအနေရန်ကုန်ကသတင်းပေးပို့ထားတာကိုသားညင်ကိုပြောပြပေးမှာပါရှင်ချင်းပြည်နယ်ထန်တလန်မြို့ပေါ်မှာဒီကနေ့ဇန်နဝါရီလ4ရက်နေ့ညနေပိုင်းနဲ့မနေ့တနင်္လာနေ့ကတော့ထန်တလန် CDF တွေရှိတဲ့နေရာဘက်ကိုစစ်ကောင်စီတပ်ကနေပြီးတော့လက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့သိရပါရယ်ဒီနေ့ရက်ပစ်ခတ်မှုအတွင်းထန်တလန်မြို့ပေါ်အင်ဂျီ130ကျော်မီးလောင်ခဲ့တယ်လို့ထန်တလန် CDF ကောင်းဆောင်တူကပြောပါတယ်ဒီနေ့လဲဟက်ကီညနေ3နာရီခွဲဝန်းကျင်လောက်ကနေဟက်ကီအဲတချင်းစင်းတာပေါ့နော်အဲအတော်တွင်းမှာပဲတစ်ခါတည်းတို့ကမိရပြန်ရှူတာပေါ့နော်အခုကလောင်နေချေပေါ့နော်မိရမငင်းသေးဘူးလေးအင်ဝန်းကျင်လောက်လောင်ချက်ပြရတယ်မနေ့ကပေါ့နော်ဇန်နဝါရီ3ရက်နေ့မှာဟို2နာရီခွဲဝန်းကျင်လောက်ကနေည7နာရီဝန်းကျင်ချူပေါ့နော်ဒီမီရောပေါ့အမဒီအင်ဒီတက်က130မီပေါ့အမီလောင်ကပေါ့ဒီရက်ကွက်ကတော့ဇုံဟွန်းရက်ကွက်နဲ့ကျောင်းရက်ကွက်ပေါ့နော်မနေ့ကတနာရီခွေးဝန်းကျင်လောက်ကနေဆီရလာတယ်အဲ့တော့ဒီမှာပဲတခါရင်ကျွန်တော်စီပြတ်ရှိတဲ့နေရာကိုအထူးဆက်စင်တာပေါ့နော်သူစီလူမျိုးကျွန်တော်ကအတကုံပစ်တာပေါ့နော်အတော်ဒီမှာအဲ့လိုမျိုးပုံစံပစ်တာဟုတ်မနေ့ကမီလောင်မှုမှာထန်တလန် CDF ရှိတဲ့နေရာဘက်ကိုစစ်ကောင်စီတပ်ဖက်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်မီလောင်ကျွမ်းတာဖြစ်တယ်လို့ထန်တလန် CDF တာဝန်ရှိသူကပြောပါတယ်မနေ့ကနေ့ဒီကနေ့မှာထန်တလန်မြို့တွင်းစခန်းချနေတဲ့စစ်ကောင်စီတပ်ကိုရဟတ်ရင်နဲ့စစ်လက်နက်ပစ္စည်းတွေလာရောက်ချပြီးတာရှိတယ်လို့လည်းထန်တလန် CDF ကောင်းဆောင်တူကပြောပါတယ်မွန်လေးဖန်ပေါ့နော်တနာယီခွေးဝန်းကျင်လောက်ကနေခတ်ကြည့်လာတာပေါ့နော်ဘုံဘုံမကျေဘူးလက်နက်ကြီးဖြီးလာလားဆိုတော့အသေးချင်ပြီဒါနဲ့ကျွန်တော်တက်ချီတာကတော့လက်နက်ကြီးချပြီးတာတော့လေကျွန်တော်ယူဆတယ်ဒီလိုမျိုးမိလောက်မှုဖြစ်ပွားတိုင်းမှာတော့စစ်ကောင်စီတပ်နဲ့ထန်တလန် CDF အကြားအပြန်အလှန်ဆွဆွဲမှုတွေရှိနေကြတာပါဇန်နဝါရီလ၁ရက်နေ့ကထန်တလန်တရက်ကွက်ကလူနေအိမ်တချို့မိလောင်တာနောက်ပြီးခဲ့တဲ့ဒီဇင်ဘာလ၈ရက်နေ့နဲ့နိုဝင်ဘာလ24ရက်နေ့တို့မှာထန်တလန်အမှတ်2ရက်ကွက်ကလူနေအိမ်တချို့မိလောင်တာတွေဟာဒေသခံကာကွယ်ရေးအဖွဲ့တွေရဲ့လက်ချက်ဖြစ်တယ်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်ထားပါတယ်။အောက်တိုဘာလ29ရက်နေ့မှာမိရှုခန်းမှုမှာလည်းလူနေအိမ်ကြီးပြင်ဖျားရှိခူးကျောင်း၃ကျောင်းမိလောင်ဆုံးရှုံးခဲ့တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ပါတယ်။ထန်တလန်မြို့မှာပြီးခဲ့တဲ့2021ခုနှစ်စက်တင်ဘာလကနေပြီးတော့ဒီနှစ်ဇန်နဝါရီလ4ရက်နေ့ထိဆိုရင်မီး18ကြိမ်လောင်ကျွမ်းခဲ့ပြီးတော့လူနေအိမ်800ကျော်ဘာသာရေးအဆောက်အအုံ28လုံးမီးလောင်ဆုံးရှုံးခဲ့တယ်လို့သိရပါတယ်။လက်ရှိထန်တလန်မြို့အတွင်းမှာဒေသခံတွေအားလုံးအိုးအိမ်ဆုံးခွာနေရတယ်လို့ပဲလူရေ11,000ကျော်ဆစ်ပြေးဒုက္ခသည်ဖြစ်နေတင်းရှောင်နေရပါတယ်။အလားတူပဲချင်းပြည်နယ်မတူပီမြို့မှာလည်းမနေ့ကနေ့ဒီကနေ့မနက်မှာဒေသခံ CDF အဖွဲ့နဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲဖြစ်ခဲ့တယ်လို့မတူပီ CDF ပြန်ကြားရေးတာဝန်ခံတူကပြောပါတယ်။ကျွန်တော်တို့ဒီအဲ့ဒီ service ဆဲမှာပဲပေါ့နော်9:00နာရီမှာကျွန်တော်တို့ဆက်လက်ပြီးတော့မှစီတွေ့မှုဖြစ်စဉ်လေးရှိတယ်။မနေ့ကတိုက်ပွဲကတော့ဒီကျွန်တော်တို့ဒီစတူဒီပလော့ဝါမန်တဲ့ပေါ့နော် service desk ဆိုင်ရဲ့ဒီမစီဟာခါပြီးတော့ email မှာပို့တော့ပေါ့နော်မနေ့ကဖြစ်တယ်ဆိုတော့မနေ့ကဖြစ်စဉ်ကတော့ဒီစတူရဲ့ service desk ကိုကျွန်တော်တို့ service ဆင်တာပေါ့နော်။နောက်တစ်ခုကတော့ဒီမစီဟာခါဒီ service name မှာပို့မှာဆိုတော့ဒီ service ကတင်အလုံးနဲ့စီကြောင်းစီတာလေပေါ့နော်အဲ့ဒီမှာကျွန်တော်စီတွေ့မှုလေးဖြစ်တယ်ကောင်းဒီကံကအဲ့ဒီလိုမျိုးလေးပြင်နေတဲ့ဆရာရရှိတယ်ဆိုတော့
တို့ကတော့ဒီရဲမော်တွေနော်မိုင်းကြည့်တယ်အခုလေးရရှိတယ်စစ်ကောင်စီတက်ဆွဲထားတဲ့ထေပွေးတက်စကန်ကို CDF မတူပီတရင်၃နဲ့တရင်၄ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဘက်ကထိခိုက်မှုများတယ်လို့မတူပီ CDF ဘက်ကပြောပေမဲ့လို့ VOA ကတိကျအတည်ပြုလို့မရသေးပါဘူးထန်တလန်နဲ့မတူပီမြို့နယ်အတွင်းတိုက်ပွဲအခြေအနေကိုသိနိုင်ဖို့အတွက်စစ်ကောင်စီပြောခွင့်ရကိုဆက်သွယ်ခဲ့ပေမဲ့တုံ့ပြန်ချက်မရပါဘူးအလားတူပဲစီးရီးတင်းမာနေတဲ့ကံပတ်လက်မြို့နယ်မှာလည်းမြို့ကန်တွေအများအပြားနေရက်ကနေပြီးတော့တင်းရှောင်နေကြရပါတယ်တင်းရှောင်နေတဲ့ကံပတ်လက်မြို့ကန်တွေနှစ်ပတ်အတွင်းနေရပြန်ကြဖို့လဲစစ်ကောင်စီတပ်ဖက်ကနေပြီးတော့ကြီးညာထားတဲ့ကြောင့်မြို့ကန်တူကပြောပါတယ်။အင်ဂျာမုတ်တပ်ထားတာမှန်တယ်ဘောလဆိုတို့ဒီနှစ်ပတ်အတွင်းမော်ဒီလာကလေးရဲ့ဖြစ်တဲ့ခွင့်ပြုတယ်လို့ပြောတယ်။ကလေးရဲ့ပြန်လာနေတဲ့အင်ဂျီကိုချစ်ပေးတယ်လို့တော့ပြောထားတယ်။ကံပတ်လက်မြို့မှာချင်းကောက်ဝေးအဖွဲ့ CDF နဲ့စစ်ကောင်စီတပ်တွေကြား2022ခုနှစ်မီလာလေကစပြီးတော့ပြစ်ခတ်တိုက်ခိုက်မှုတွေရှိလာနေခဲ့တာပါ။တိုက်ပွဲကြောင့်မလို့မြို့ကန်ထောင်နဲ့ချီနေရကနေတင်းရှောင်နေရတဲ့အခြေအနေကြောင့်စစ်ကောင်စီတပ်ကနေရပြန်ဖို့ကြေညာပေမဲ့ပြန်ဖို့အခြေအနေမှာမရှိဘူးလို့ကံပတ်လက်မြို့ကန်တူကဆက်ပြောပါတယ်။ခုပေါ်ကံပတ်လက်ရည်ကြီး5000ဝန်းကျင်ရှိမှာဆိုတော့မိထောင်တွေတော့ကိုတင်းဆောင်ကြတာ။အခုကံပတ်လက်မှာကနေကတော့เสียตรงราวนี้เราก็ชื่อเหมือนกันอลูเช็คไปเมลีบาลีเนี่ยเลือกเอาเนาะเปลี่ยนเดดไลน์ดูแล้วชื่อก็ชื่อมาแล้วคอมมิตี้แต่ว่าบ่ตันทางทางเราก็เปลี่ยนเดดไลน์มาอันนี้ก็เราเปลี่ยนเดดไลน์พูดแล้วไม่ทันหมู่ชิมพี่เนี่ยมาสรุปရှင်มินตักกัมเป็ดและฮาคาทันตะลันမတူပီတိတိန်ဖလန်စတဲ့မြို့နယ်ကဒေသခံကာကွယ်တပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲတွေဖြစ်နေတာပါဒီလိုဖြစ်ပွားနေတဲ့ပြစ်ခတ်တိုက်ခိုက်မှုဖြစ်စဉ်အတွင်းဒေသခံသသိန်းလောက်နေရာကနေပြီးတော့တင်းရှောင်းနေရဆဲဖြစ်တယ်လို့ဒုက္ခသည်အကူအညီပေးသူတွေကပြောပါတယ်ခင်ဗျာချင်းမီနယ်ဘက်ကစီးရီးနောက်ဆုံးအခြေအနေကိုကိုသားညုံပြောပြပေးခဲ့တာပါမြန်မာစစ်တပ်ပိုင်းကုမ္ပဏီကထုတ်လုပ်တဲ့ဘီယာအမှတ်တံဆိပ်တချို့ကိုကချင်ပြည်နယ်မြေကြီးနားခရိုင်အတွင်းမှာရောင်းဝယ်တာတည်ယူပို့ဆောင်တာမလုပ်ဖို့အတွက် KIO ရဲ့မြေကြီးနားခရိုင်အုပ်ချုပ်ရေးအဖွဲ့ကဒီကနေ့ထုတ်ပြန်ပါတယ်ဒီတာမြင့်ချက်ကိုမလိုက်နိုင်ရင်ရောင်းဝယ်သူတွေကိုဖမ်းဆီးတာနဲ့တည်ယူတဲ့ရေမျိုးစုံကိုထိထိရောက်ရောက်အရေးယူသွားမယ်လို့ဖော်ပြထားပါတယ်ဒီအကြောင်းရန်ကုန်ကသတင်းပေးပို့ထားတာကိုကိုကျော်ကျော်သိန်းပြောပြပေးပါရှင်မြေကြီးနားခရိုင် KIO အုပ်ချုပ်ရေးအဖွဲ့ကနေစစ်ကောင်စီတပ်ရဲ့ကြောတောင်းနောက်ခံအကျိုးတူလုပ်ငန်းဖြစ်တဲ့မြန်မာဘီယာ၊တကုံဘီယာ၊ ABC ဘီယာတွေကိုရောင်းဝယ်ဖောက်ကားတည်ယူပို့ဆောင်တာမလုပ်ဖို့တားမြစ်လိုက်တာပါ။အဲဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီး KIO ရဲ့ပြန်ကြားရေးတာဝန်ခံဘူမူကြီးနော်ဘူးကအခုလိုပြောပါဗျ။ကျွန်တော်တို့ KIO ဘဟုကောင်းမှုကနေထုတ်တာတော့ဖောက်ဖို့ရှင်းမ KIO ကနေသူတို့နည်းနည်းတွေးလာလိုအပ်နေလို့သူကအထုတ်ပြန်ချက်ညံဖြစ်ပါတယ်တော်သူရဲ့ချက်ကတော့စီကွန်စီတက်ကနေသူ့ပြုတ်နေတဲ့ဒီဒီအရီတော့ပြောလို့ဆိုလို့ရှိရင်တော့စီကွန်စီရဲ့ဒီစီဝါရေးတွေကိုဖျက်တော့တဲ့သဘောနဲ့အဲ့ဒီကျွန်မရှင်းတယ်လို့ကျွန်တော်ရှင်းပါတယ်မြကျင်းခရိုင် KIO အုပ်ချုပ်ရေးအဖွဲ့ရဲ့ထုတ်ပြန်ချက်မှာမြကျင်းခရိုင်တွင်ရှိမြို့တွင်းမြို့ပြင်ကြီးလက်ဒေသနဲ့မြကျင်းပူတာဝလန်တချောက်မြကျင်းတနိုင်းလန်တချောက်မှာတည်ယူတာစားတော့ဆိုင်ကုံစုံဆိုင် KTV ဘားနဲ့တခြားဆိုင်မျိုးစုံမှာရောင်းချတာစတာတွေကိုဒီလဆယ်ရက်နေ့နောက်ဆုံးထားပြီးရပ်ဖို့တိုက်တွန်းထားပါတယ်တမတ်ရဲ့နောက်ပိုင်းမှာမလိုက်နိုင်တော့ရောင်းချတဲ့ဆိုင်တွေကိုဖမ်းဆီးမှဖြစ်တယ်လို့တည်ယူတဲ့ကားဆိုင်ကအပါအဝင်ရင်မျိုးစုံကိုလည်းချိရောက်ရောက်ရေးယူသွားမယ်လို့ကြေညာထားပါတယ်ဒီကြေညာချက်နဲ့ပတ်သက်ပြီးမြကျင်းနာမျိုးဘော်ကစားတော့ဆိုင်တချို့ကိုဆက်သွယ်မေးမြန်းလာမှာတော့သူတို့မကြားသည့်ဒေချောင်းပြန်လည်ဖြေကြပါတယ်ကချင်ပြည်နယ်တွင်းကစားတော့ဆိုင်ပန်းရှင်ဒူကတော့မြကျင်းနားခရိုင် KIO အုပ်ချုပ်ရေးအဖွဲ့ကပြည်ပင်လိုက်တဲ့ပေါ်အခုလိုပြောဆိုပါတယ်မရောက်အောင်ဆိုကျွန်တော်မရောက်ဘူးကျွန်တော်ကအစ်ပဲအရေးရာလိုက်မှာငါကြောက်နေတာနောက်တော့အိမ်နိုင်ရအောင်ချပြီးလဲကျွန်တော်ကရောင်းလို့ကမဖြစ်နိုင်တော့လို့ကျွန်တော်တို့အတက်အအနေကိုရှုပ်ရင်ရလို့နိခုနယ်တွေရွာတွေပါဆိုဒီကဲနဲ့ကြိုင်နဲ့အဒီနမိတ်စုမှုမှုကိုတော်တော်လေးရနိုင်ရောပြီးခဲ့တဲ့လတွေကလည်းသခိုင်းတိုင်းအတွင်းမှာကုန်တင်ကားတွေနဲ့တည်ယူလာတဲ့မြန်မာဘီယာတွေကို PDF အဖွဲ့တွေကဖမ်းဆီးပြီးတော့ဖျက်ဆီးပစ်တာတွေရှိခဲ့ပါတယ်2022ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်တပ်ပိုင်မြမစီးပွားရေးဥပိုင်လီမိတက်ဥပိုင်နဲ့ဆက်ဆက်နေတဲ့စီးပွားရေးလုပ်ငန်းအတော်များများကိုပြည်သူတွေကတပိတ်မောက်ထားကြတာပါပြီးခဲ့တဲ့နိုဝင်ဘာလအတွင်းမှာတော့ဥပိုင်ကုမ္ပဏီကမြမဘီယာလုပ်ငန်းကိုဖျက်သိမ်းဖို့အထိတရားရုံးမှာရှောက်ထားခဲ့ပါတယ်ခင်ဗျာကိုကြိုကြိုသိမ်းပြပြပေးခဲ့တာပါရှင်ဒီကနေ့ညအတွက်သတင်းပေးပို့ချက်တွေကတော့ဒီလောက်ပါပဲ VOA မြန်မာဘာသာအစီအစဉ်တွေကိုည10:00နာရီအထိထုတ်လွှင့်ပေးနေတာပါမကြခင်ထုတ်လွှင့်ပေးမဲ့ဒုတိယပိုင်းနိုင်ယူဝက်မှာတော့အင်္ဂါနေ့ညတိုင်းတင်ဆက်ပေးနေကြအပတ်စဉ်ကဏ္ဍတွေကိုမကြခင်နားဆင်ရဖို့ရှိပါတယ်ရှင် VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Burmese app ကို download လုပ်ရယူနိုင်ပါတယ် Android အတွက်ဆိုရင် Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်းApple App Store မှာ download လုပ်နိုင်ပါတယ် VOA Burmese App မှာ
VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာဓာတ်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအစဉ်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ် VOA မြန်မာဘာသာအတန်းလွှင့်အစီအစဉ်တွေကိုရုပ်သံနဲ့ပါတွဲဖက်ပြီးထားရဲ့ထုတ်လွှင့်ပေးနေတာပါအခုဆက်ပြီးအင်္ဂါညတိုင်းထုတ်လွှင့်ပေးနေတဲ့အပတ်စဉ်ကဏ္ဍတွေမတိုင်ခင်လေးကီကောမျိုးတဲ့အနီးတိုက်ပွဲကြောင့်ဒုက္ခသည်တွေထိုင်းဘတ်ထွက်ပြေးတိတ်ဆောင်လာတဲ့အကြောင်းပြောပြပေးပါမယ်။ကရင်ပြည်နယ်မြရီခရိုင် KNU ထိန်းချုပ်ရာလေးကီကောမျိုးတဲ့ဒေသတဝိုက်မှာ January 3ရက်နဲ့4ရက်2ရက်ဆက်တိုက်တိုက်ပွဲတွေကြောင့်စစ်ပြေးဒုက္ခသည်3000ကျော်ထိုင်းဘတ်ကိုတိတ်ဆောင်လာကြတယ်လို့ဒုက္ခသည်အကူအညီပေးနေသူတွေကပြောပါရယ်။ဒီအကြောင်း VOA ထိုင်းအခြေစိုက်သတင်းတောင်းမအေးအေးမှသတင်းပေးပို့ထားပါရယ်ရှင်။ကရင်ပြည်နယ်မြဝတီခရိုင်ထဲမှာတော့စစ်ကောင်စီတပ်တွေနဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်ကရင်မျိုးသားကာကွယ်ရေးတပ် MUG လက်အောက်ခံပြည်သူ့ကာကွယ်ရေးတပ်စတဲ့ပူးပေါင်းတပ်ဖွဲ့တွေဟာဇန်နဝါရီလ3ရက်နေ့ညနေပိုင်းနဲ့4ရက်နေ့မနက်ပိုင်းတွေမှာလည်းတိုက်ပွဲတွေဆက်ဖြစ်နေပါတယ်။နှစ်ရက်အတွင်းဖြစ်နေတဲ့တိုက်ပွဲတွေကြောင့်ဒေသခံစစ်ဘေးရှောင်ဒုက္ခသည်တွေ3000ကျော်လောက်ထိုင်းဘက်ကိုထပ်ပြီးထွက်ပြေးလာနေတယ်ဆိုပြီးဒုက္ခသည်တွေကိုအကူအညီပေးနေသူတဦးကပြောပြပါတယ်။မနေ့ကဟိုညနေ2နာရီလောက်ကတော့ဟိုတိုက်ပွဲဖြစ်တယ်ပေါ့နော်တိုက်ပွဲကဖလူးလေးဘက်မှာဖြစ်တယ်နောက်မင်းလက်ဘက်မှာဖြစ်တယ်တိုက်ပွဲဖြစ်ပြီးတော့မကြခင်စစ်ပြေးတစ်ခွက်တိုက်တာကြေးလာတာပြေးရတယ်အဲ့ဒီအချိန်မှာအဲ့ဒီဘက်ကပြေးလာတဲ့သူတွေဟာဒီဘက်မက်ကော်ကင်းမက်ကော်ကင်းဂိတ်ဘက်ကပေါ့နော်ပြေးလာတယ်ဆိုတော့ဒီနေ့သတင်းကြားတဲ့အချိန်တွေကတော့ဖြတ်ပြီးတော့လူတွေတိုးလာတာရှိတယ်ဟုတ်ကဲ့အတွင်းကိတ်နဲ့အပြင်ကိတ်ပေါ့ဘာအတွင်းကိတ်က4ခုရှိတယ်အပြင်ကိတ်က5ခုရှိတယ်အဲ့အတွင်းကိတ်ဆိုတာထိုင်းစစ်တပ်နဲ့ကိတ်ဖြတ်သွားပြီးငွားကြအကျော်ကိတ်ကိုအတွင်းကိတ်လို့ကျွန်တော်သတ်မှတ်တယ်။အပြင်ကိတ်ကျတော့ဒီလက်ကကင်းရွာကနေဆင်းသွားလို့ရှိရင်ကြောက်တဲ့နေရာတွေပေါ့ရွာနဲ့နင်းနီးရတယ်ပေါ့ဆိုတော့ထိုင်းစစ်တပ်မှဖြတ်ကြတယ်။အတွင်းကိတ်၄ခုမှောင်က1900လောက်ရှိတယ်။အပြင်ကိတ်3ခုမှောင်ကတော့1500ကျော်ရှိတယ်။3000နဲ့400လောက်ရှိတယ်။ကန်းစက်မှာတော့ထိုင်းစစ်သားတွေစောင့်တာပေါ့။တိုက်ပွဲတွေကတော့နေ့စဉ်လိုလိုဖြစ်နေပြီးမနေ့ကတော့နေ့နယ်ပိုင်းကစပြီးတိုက်ပွဲတွေဖြစ်ခဲ့ပါတယ်ဒီကနေ့မှလည်းတိုက်ပွဲတွေဖြစ်နေတယ်ဆိုပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကခေါင်းဆောင်တဦးဖြစ်တဲ့ကိုစောမွန်ကပြောပါတယ်မနေ့ကကြိုကြားတော့ဖြစ်တယ်ဒီမနေ့ကတော့နည်းနည်းခက်ခဲညံနေဖြစ်တယ်လေးကဘောတဝိုက်မှာပဲဒီရတိကူရွာနာမှာလေကရင်ပြည်နယ်မြဝတီခရိုင်ထဲကတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ဖလူးကျေးရွာကအသက်40အရွယ်စစ်ဘေးရှောင်ဒုက္ခသည်တဦးလက်နက်ကြီးကြီးစံထိမှန်ပြီးမနေ့ကတေဆုံးခဲ့ပါတယ်စစ်ဘေးရှောင်သူတွေဟာလက်နက်ကြီးတွေအမြောက်ဆန်တွေကိုလည်းကြောက်ရွံ့နေရတယ်လို့အိမ်တွေလည်းဖျက်ဆီးခံရပြီးပစ္စည်းတွေလူရက်ခံရတာကြောင့်နေရက်ကိုပြန်ကြည့်ဖို့အတွက်လာရင်းနဲ့အခုလိုမျိုးကြည်စံထိမှန်ပြီးတေဆုံးခဲ့ရတာလို့လည်းဒေသခံတွေကဆိုပါတယ်အခုဆိုရင်ထိုင်းဘက်ကမလာပဲတောင်ရင်မြစ်နီးတဝိုက်မှာခိုလုံနေထိုင်နေတဲ့မြန်မာဘက်ကစစ်ဘေးရှောင်တွေဟာဝမ်းပြဲဝမ်းလျှော်ယောဂါတွေဖြစ်နေတာကြောင့်ထိုင်းဘက်ကလူမှုကူညီရေးအဖွဲ့တွေထံကိုစေဝါအကူအညီတချို့တောင်းခံလာတယ်လို့လည်းဒုက္ခသည်တွေကိုအကူအညီပေးနေသူတွေကဆိုပါတယ်သူတို့ဟိုမျိုးဝိုင်ဘက်ချန်ဆိုတော့ဟာကော့မငေးလို့ခေါ်တယ်အဲ့ဒီမှာဝမ်းယောဂါတွေဖြစ်နေလို့ဒီနေ့အဲစေးမှလို့ခလေးလူကြီးအဲနော်ဖရောတို့ဒါသစားတို့စရင်ပေးတာတော့ပေးနေကြတယ်။ကရင်မျိုးသားအစည်းအုံတက်မာ6နယ်မြေတွေဖြစ်တဲ့၄ကီကောမျိုးတစ်တဝိုက်တာမကကော့ဂရိတ်ဂျိုင်းရင်စိတ်ကြီးဖျားသုံးစုအပါဝင်မြဝတီကော့ဂရိတ်အာချလမ်းမတက်မှာလဲစစ်ကောင်စီတက်တင်နဲ့ကရင်မျိုးသားလွတ်မြောက်ရေးတက်ပြည်သူ့ကာကွယ်ရေးတက်စတဲ့ပူးပေါင်းတက်ဖွဲ့တွေနဲ့တိုက်ပွဲတွေဆက်ဖြစ်နေပါတယ်။အလားတူကရင်မျိုးသားအစည်းအုံတက်မာ5ထိန်းချုပ်ရနေရဖြစ်တဲ့မုထော်ခရိုင်ဒွေလိုမြို့နယ်ထဲမှာတော့စာတင်ကြောင်းတွေဒေသခံစေယုံတွေကိုစစ်ကောင်စီဘက်ကရဟတ်ရင်နေနဲ့ဇန်နဝါရီလ၄ရက်နေ့မနေ့တနားရီကျော်မှာလာရောက်ပြက်ခတ်သွားတယ်လို့လည်းကရင်သတင်းစင်မှာဖော်ပြခဲ့ပါတယ်။အခုဆိုရင်တော့ကရင်ပြည်နယ်မြဝတီခရိုင်တခုထဲမှာပဲရက်ပေါင်း20ကြာနှစ်ဖက်တိုက်ပွဲတွေအတွင်းစစ်ဘေးရှောင်ဒုက္ခသည်1000ကျော်ရှိနေပါတယ်ရှင်။မအေးမှပြောပြပေးခဲ့တဲ့၄ကီကောတိုက်ပွဲတွေကြောင့်ဒေသခံတွေထိုင်းဘတ်စစ်ပေးရှောင်ကြရတဲ့တဲ့မှာအခုဆက်ပြီးအပတ်စဉ်ထုတ်လွှင့်ပေးနေကြအင်္ဂါညဆွေးနွေးခန်းကိုမကြခင်တင်ဆက်ပေးပါမယ်ကူးစက်နေရမှာကိုဗစ်ကာကွယ်ဆေးမထိုးထားသူတွေရောထိုးထားသူတွေပါကူးစက်ခံနေရပါတယ်။ Omicron COVID မျိုးကွဲသစ်ကူးစက်မှုကြောင့်နှစ်တကူကာလအတွင်းအမေရိကန်ပြည်ထောင်စုမှာလေရင်ခီးစဉ်ထောင်ထဲကြီးဖျက်သိမ်းခဲ့ရပါတယ်။ကလေးတွေကြောင်းပြန်သွားတဲ့အခုလိုအချိန်မျိုးမှာသမ္မတဂျိုးဘိုင်ဒန်ကတော့ COVID စစ်ဆေးနိုင်မဲ့ test kit တန်း900လောက်ဖြန့်ဖြူးပေးမယ်ဆိုပြီးကြေညာပေးထားတာပါ။ Arash Arabasari ပြောပြတဲ့ဒီသတင်းကိုကိုအောင်ကတင်ပြပေးထားပါတယ်ရှင်။ဒီကုနေမှာရာသီဥတုဆိုးရွားတာကြောင့်ね
Omicron COVID jump, American Pirin Pipa Lean Keysen, Goron Nea Joa, Nongira, Tamamho, Chatangiare, Luke Lean Keysen, Rigo Sanji Lilare, FlightAware.com of Popiaware, the Ningri Nigale, Keysen, Tonia Joe, Aladu Pikeware, Chicago Lizzie Yau, Texas Pine, Houston Muga Kitoa, Salvia Robinson, Rider Drin Tanane, ABC Maypet Drin Tana, WLS Go, Agulu Pioare. Last year, I was trying to get a little bit of a Even if you have a less of a percentage of severity, တိအပြင်းထန်မဖြစ်ကြဘူးဆိုရင်တော့လူတွေအများကြီးကူးစက်ခံရတဲ့အခါဆေးရုံတင်ကူးသပေးရမယ့်လူတွေအများကြီးဖြစ်လာနေတာကြောင့်ဆေးရုံစည်းကမ်းတွေမှာဝင်ပိုပြိလာမှာကိုစိုးရိမ်မိပါတယ်အခုလိုအကြောင်းတွေဖွင့်ချိန်မှာကူးစက်မှုကိုတားဆီးဖို့ကြိုတင်ကာကွယ်မှုဟာအရေးကြီးကြောင်းလဲသူကအခုလိုထောက်ပြပါတယ်I plead with parents to please seriously clear ကိုကာကွယ်စည်းထိုးဖို့ကျောင်းမှာနှာခေါင်းစီးတပ်ဖို့အမြဲချစ်စီပြီးတော့သူတို့ယောဂကူးစက်ခံရတဲ့အခါမှာလည်းသေချာကြည့်ရှုစောင့်ရှောက်ဖို့မိဘတွေကိုမေတ္တာရက်ခံပါတယ်ဒီလိုမျိုးကြိုတင်ကာကွယ်ရမယ်ဆိုရင်တော့လုံခြုံဘေးကင်းစွာ clear ကြောင်းပြန်တက်နိုင်ကြပါလိမ့်မယ်မြစ်တီကူခန္ဓာတွင်ကျန်းကျင်ခဲ့တဲ့နယူးယောက်မြို့တော်ဝန်သစ် Eric Adams ကကျောင်းတွေပြန်ဖွင့်ဖို့အစဉ်သစ်ဖြစ်နေပြီလို့ ABC This Week အစီအစဉ်ကိုပြောရတယ်We're going to create a safe environment with testing. COVID စစ်ဆေးတဲ့စင်တာတွေဖွင့်ပြီး BND ရဲ့ကင်းတဲ့ပတ်ဝန်းကျင်တစ်ခုဖြစ်အောင်ဆောင်ရွက်သွားပါမယ်။ကူးစက်ခံရတဲ့ကလေးတွေရှိရင်လည်းချက်ချင်းသိနေအောင်လုပ်ပြီးတိကျခွဲထားသွားပါမယ်။ဒလို့တိရတဲ့တော့ကတော့ကလေးတယောက်ယောဂါကူးစက်ခံရပြီဆိုရင်အတန်းထဲကတခြားကလေးတွေအားလုံးကူးစက်ခံရတယ်ဆိုတာမျိုးမဖြစ်သေးပါဘူး။ Omicron COVID အကြီးအကျယ်ကူးစက်နေချိန်မှာပဲ Adams ာနယူးယောက်မြို့တော်ဝန်ဖြစ်လာတာပါ။တင်လာနေကစပီးအမေရိကန်တဟွားကအကြောင်းတွေပြန်ဖွင့်ပါတယ်ခင်ဗျာကိုအောင်အောင်ပြပြပေးခဲ့တဲ့အမေရိကန်နိုင်ငံရေးအကြောင်းနားဆင်ခဲ့ရတာဖြစ်ပါတယ် View American တန်းကနေမြန်မာဘာသာအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေတာပါအခုတခါတော့ပြည်သစ်နိုင်ငံကအေယာမမီးဘုံယုံကြည်တွေအကြောင်းပြပြပေးချင်ပါတယ်ပြင်သစ်နိုင်ငံပါရီမြို့တော်ကရုခဗေဒဥယျာဉ်မှာလွန်ခဲ့တဲ့နှစ်ပေါင်းတန်း600ကိုပြန်ရောက်သွားသလိုဖြစ်အောင်အေယာမမီးဘုံယုတ်ကြီးတွေနဲ့ဖန်တီးပြသထားပါဗျ။တမိုင်းမဆာခင်အချိန်ကအပင်တွေသရဝါတွေဘလို့နေထိုင်ရှင်သန်ခဲ့ကြတယ်လဲဆိုတာလေ့လာနိုင်အောင်ပြသနေတဲ့မီးထုံးပွဲတော်ကိုမဆုမြတ်မွန်နဲ့အတူကဘာတလွားခီးသွားအစီအစဉ်ကနေကြည့်ကြအောင်ပါရှင်။ပြင်သစ်နိုင်ငံပါရီမြို့တော်ကအထင်ကရရုခဗေဒဥယျာဉ်ကြီးမှာတရှိမျိုးခွဲတွေအကြောင်းအသက်ကြီးငယ်မရွေးစိတ်ဝင်စားအောင်လို့အေယာမမီးဘုံယုတ်ကြီးတွေနဲ့မီးထွန်းပြသနေပါဗျ။2019ခုနှစ်ကတည်းကစလို့နှစ်တိုင်းပြုတ်လုလာတဲ့မီးထွန်းပွဲတော်မှာသမိုင်းမဆခင်တွေကဒီနေ့အထိတရှိမျိုးစုံဘလို့အတူတွဲနေထိုင်ခဲ့ကြသလဲဆိုတာကိုမီးဘုံယုတ်ကြီးတွေနဲ့အလှဆင်ပြသထားတာပါ။ဒီတစ်ခေါက်မှာတော့လွန်ခဲ့တဲ့နှစ်ပေါင်းတန်း600ကကမ္ဘာမှာရှင်သန်နေထိုင်ခဲ့ကြတဲ့တရှိမျိုးခွဲမျိုးစုံကိုအေယာမမီးဘုံယုတ်ကြီးတွေနဲ့ပြန်လည်အသက်သွင်းထားပါဗျ။ရုခဗေဒဥယျာဉ်ကြီးနဲ့ဆက်နေတဲ့တဘာဝတမိုင်းပြတိုက်ကကြောက်ဖြစ်ရုပ်ကျွင်းပညာရှင်တွေရဲ့သုတေသနမှတ်တမ်းတွေလေးလာတွေ့ရှိချက်တွေကိုမီးဘုံယုတ်ကြီးတွေလုပ်ပြီးတော့စိတ်ဝင်စားစရာဖြစ်အောင်လို့ပြသထားတာလည်းဖြစ်ပါတယ်။လူတိုင်းသိထားကြတဲ့ဒိုင်နိုဆောသတ္တဝါကြီးတွေကဆာလို့လူသိမသိတဲ့တက်ရှိမျိုးစိတ်အစုံကိုမီးဘုံကြီးတွေနဲ့ပုံဖော်ပြီးတော့သူတို့ရဲ့ထူးခြားတဲ့ပုံသဏ္ဍာန်နေထိုင်စားသောက်ခဲ့ပုံတွေကိုလေ့လာနိုင်အောင်လို့လုပ်ပြီးထားပါတယ်။ကမ္ဘာမှာတစ်ချိန်ကသူတို့နေထိုင်အသက်ရှင်ခဲ့ကြပြီမဲ့အခုအချိန်မှာတော့မျိုးတုံးပြောက်ွယ်သွားကုန်ပြီဆိုတာကိုအဓိကအသိပညာပေးခြင်းနဲ့အတွက်အေယာမမီးဘုံကြီးပေါင်း100ကျော်နဲ့ဖန်တီးထားတာဖြစ်တယ်လို့ပြပွဲစီစဉ်သူတွေကပြောပါတယ်။ Alors cette année, c'est la 3e édition des illuminations. La première parlait de la biodiversité des တရှိမျိုးကွဲတွေအတူရှင်တွဲတည်ရှိမှုနဲ့ဒီလိုအတူရှင်တွဲတည်ရှိမှုအပေါ်မှာဘာတွေကချင်းချောက်နေတယ်လဲဆိုတာကိုဒီနေ့ပြပွဲမှာပြသထားပါတယ်။လွန်ခဲ့တဲ့နှစ်တန်ပေါင်း600ကနေဒီနေ့အထိသက်ရှိမျိုးကွဲတွေဘလို့အတူနေထိုင်ခဲ့ကြသလဲဆိုတာကိုစိတ်ဝင်စားစရာဖြစ်အောင်မီးထွန်းထားတဲ့အယုတ်ကြီးတွေနဲ့ပြသထားတာပါ။ကဘာကြီးမှာရှိခဲ့တဲ့သက်ရှိမျိုးစိတ်တွေရဲ့နှစ်ရာခိုင်နှုန်းပဲဒီနေ့ကျန်တော့တယ်ဆိုတာကိုသိစေချင်ပါတယ်။သက်ရှိမျိုးကွဲတွေရှင်သန်နေထိုင်နိုင်မှုအပေါ်ဘလို့စိန်ခေါ်မှုချင်းချောက်မှုတွေရှိနေတယ်လဲဆိုတာကိုရုခဗေဒဥယျာဉ်ကြီးမှာအခုလိုမီးဘုံယုတ်ကြီးတွေနဲ့မီးထွန်းပွဲတော်ပထမဆုံးအကြိမ်လုပ်ခဲ့တဲ့နှစ်မှာတည်းကစတင်ပြသခဲ့တာဖြစ်ပါတယ်။ဒုတိယနှစ်မှာတော့
ကမ္ဘာပြည်လဲသမုဒ္ဒရာကြီးတွေကရင်းနှီးတံတားတွေဆက်လက်ရှင်သန်နိုင်မှုအပေါ်စိန်ခေါ်နေတဲ့ကမ္ဘာကြီးပူနွေးလာမှုတို့ကိစ္စတွေသတိပြုစရာဖြစ်အောင်လို့ပြသခဲ့ကြပါတယ်။အခုတစ်ခေါက်မှလည်းလွန်ခဲ့တဲ့နှစ်ပေါင်းတန်း600ကအသက်ရှင်ခဲ့တဲ့တက်ရှိမျိုးစိတ်တွေဘာကြောင့်မျိုးတုံးကုန်ရတယ်ဆိုတာကိုမိမောင်းထိုးပြသထားတာဖြစ်ပါတယ်။ Christmas နဲ့နှစ်သစ်ကူပွဲတော်အချိန်ရောက်တိုင်းမိအလှဆင်ကြားလေးရှိတဲ့အချိန်မှာပါရီရုခဗီရာဥယျာဉ်ကြီးကိုအခုလိုမိဘုံရုပ်ကြီးတွေနဲ့အလှဆင်ပြီးပညာပေးနေတာဖြစ်ပါတယ်။Une des caractéristiques les plus importantes dans cette exposition c'est que nous avons réussi à associer Christmas Pueblo ma thuru cha cha mi ala thon ja de ale tha ko chanarou ga kaba mi ji paw ga tat shi rue chaung pinya ya sin me mi thon pueblo a phit poun pho pya ta da ga di pya pwe ye a ye ji de che phit par de kaba ji ma di ni belo tat shi rue shi ni ja de le tat shi myo kwe rue belo atu shin twe ni than ja de le so ra ko ti si chin da ba ဒီပြပွဲမှာပြသထားတဲ့တက်ရှိတွေတစ်ချိန်တုန်းကကဘာမြေပေါ်မှာရှင်သန်ခဲ့ကြပေမဲ့အခုတော့မရှိကြတော့ဘူးဆိုတဲ့အသိပညာကိုရရှိခြင်းပါတယ်။ကဘာကြီးဘလို့စဖြစ်လာခဲ့တယ်လဲတက်ရှိတွေဘလို့ဖြစ်ပေါ်လာတယ်လဲဆိုတာကဆာလို့စင်ခဲပြောင်းလဲလာပုံအစဉ်စဉ်ကိုရုခဗေဒဥယျာဉ်ကြီးနဲ့တရိတ်ဆန်ယုံဆက်နေတဲ့လမ်းတစ်လျှောက်မှာအပိုင်းလိုက်ခွဲပြီးတော့မိဘုံယုံကြီးတွေနဲ့ပုံဖော်ပြသထားပါတယ်။တိတ်ပန်သမိုင်းနဲ့မိအလှတွေပေါင်းဆက်ထားတဲ့ပြပွဲကိုလာကြည့်ကြသူကလေးလူကြီးတိုင်းကစိတ်ဝင်စားစရာကောင်းတယ်လို့ပြောကြပါတယ် I think it's great I love all the different prehistoric animals that we can see တကယ်ကောင်းတဲ့ပြပွဲလို့ထင်ပါတယ်တမိုင်းမတိုင်ခင်ရှိခဲ့တဲ့တရိတ်ဆန်မျိုးစုံပြသထားတာကိုသိသဘောကျပါတယ်အယောင်တွေကလည်းတိတ်လှတယ်ရုခဗေဒဥယျာဉ်ကြီးရဲ့အပြင်စင်တွေကတိတဲ့အတိုင်းပဲပြောစရာတော့မလိုပါဘူးသိကူကောင်းပါတယ်ကျမအတွက်အခုလိုပြပွဲကိုလာကြည့်နိုင်တဲ့အခွင့်အရေးရတာကတိတ်ကိုချူးနေပါပြီ။မိဘုံယောက်ျားတွေနဲ့အသိပညာပေးတဲ့နေရာမှာပို့ပြီးတော့စိတ်ဝင်စားစရာဖြစ်အောင်လှုပ်ရှားအသက်ဝင်နေတယ်လို့လှုပ်ထားတာကလည်းဆွဲဆောင်မှုတစ်ခုဖြစ်နေပါတယ်။ Ah, je trouve ça très bien. Est-ce que ça fait penser à la préhistoire des animaux qu'on voit plus? တိတ်စိတ်ဝင်စားစရာကောင်းပါတယ်။အခုမရှိတော့တဲ့သမိုင်းမတိုင်ခင်ကသတ္တဝါတွေအကြောင်းပိုးပြီးလေ့လာခြင်းနဲ့အတွေ့ဝင်မိပါတယ်။သမိုင်းမတိုင်ခင်ဘလို့တရိတ်ဆန်တွေရှိခဲ့တယ်လဲဆိုတာတိတိကျကျမသိတော့ခုလိုမီးတွေထွန်းပြသထားတာမြင်ရပြီးပိုလိလစစ်စစ်ဖြစ်ပါတယ်။ဒိုင်နိုဆောတွေကိုလည်းလှုပ်ရှားအောင်လှုပ်ထားတာသိကြည့်လို့ကောင်းပါတယ်။ Illuminated Evolution လို့နာမည်ပေးထားတဲ့ပြပွဲမှာအေယာမတတဝါကြီးတွေကဆားလို့အင်းဆက်ပိုးမွှားလေးတွေအထိလွန်ခဲ့တဲ့နှစ်ပေါင်းတန်း600ကရှိခဲ့တဲ့တရိတ်ဆန်တွေအပင်တွေကိုလေ့လာနိုင်တာမို့တချို့ကနောက်တစ်ချိန်တောင်ပြန်လာခြင်းနေပါတယ်။Et eh ben écoutez, j'ai trouvé que c'était très instructif, c'est très très beau et surtout là là là, pinya là ya le lo tin ma le. Ji ji ngin nge atet ywe a song twae le la sia ri shi ba de. Sin ke pyaung lai mu ne pat de lo juma ko rein a mya ji pinya ya ro kle ri ko le la pi ro le la sei chin ma de. De ke ko chai ba de. Naw de chain naw pyan la chin la au ma ba. Sat ku ri tat mani ri mi yaung ri ne phan ni cha de. A ya ma mi bong yauk ji ri ko ပြင်သစ်နိုင်ငံပါရီမြို့တော်ကရုခဗီရာဥယျာဉ်ကြီးမှာ2022ခုနှစ်နိုဝင်ဘာ29ရက်နေ့ကတည်းကနေ2022 January 30ရက်နေ့အထိပြသတာဖြစ်ပါတယ်။တမိုင်းမပေါ်ခင်တည်းကကမ္ဘာမှာရှိခဲ့တဲ့အခြေအနေတွေကိုလေ့လာနိုင်အောင်ပြသထားတဲ့ပြပွဲကိုသွားမယ်ဆိုရင်လက်မှတ်ကွန်အွန်လိုင်းကနေကြိုတင်ဝယ်ဖို့လိုပါတယ်။အခုလိုရုခဗီရာဥယျာဉ်ကြီးမှာတက်ရှိတဲ့တဝါတွေအပင်တွေရဲ့အရေးပါမှုဆက်လက်ရှင်းသက်နိုင်အောင်အရေးကြီးမှုတွေကိုနှစ်စဉ်မိဘုံယုတ်ကြီးတွေနဲ့ပြသနေတာမို့2022ခုနှစ်ပြပွဲကြရင်ရောဘာတွေကိုအဓိကထားပြသမလဲဆိုတာကိုပြပွဲလာသူတွေသိချင်နေကြပါတယ်ရှင်ကျွန်မဆူမြတ်မောင်ပါမဆူမြတ်မောင်ပြောပြပေးခဲ့တဲ့ကမ္ဘာတလွားခီးသွားအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါအခုဆက်ပြီးတော့အင်ကာညဆွေးနွေးခန်းကိုတင်ဆက်ပေးချင်ပါတယ်အကျဉ်းထောင်တွေထဲမှာအကျဉ်းထောင်လက်ဆွဲဥပဒေနဲ့အညီမဟုတ်ပဲအပြင်းထန်ရန်နိုင်မှုတွေရှိခဲ့တဲ့ဆိုတာကိုတရားရုံးမှာမှတ်တမ်းတင်ထားတာအမှတ်တမ်းတင်ထားနိုင်ပြီးကာလတစ်ခုအလွန်မှာဒီမှတ်တမ်းတွေအရေးယူလှုပ်ဆောင်နိုင်မှုအတွက်တရားရုံးတွေမှာတင်ပြခဲ့တာဖြစ်တယ်လို့အကျိုးဆောင်ရှိနေသူက VOA ကိုပြောပါရယ်အင်းစိန်ထောင်တွင်အတန်တိတ်တဲ့ဘိတ်မှာပါဝင်ခဲ့ကြသူတွေကိုထောင်ဝင်တန်းတွေကစိုးစိုးရွရွရိုက်နှက်ခဲ့ပြီးတဲ့နောက်ကာယကံရှင်တွေရဲ့သဘောတူညီချက်နဲ့ရှင်နေတွေကတရားရုံးတွေမှာတင်ပြခဲ့တာပါအကျိုးဆောင်ရှိနေသူကိုကိုကျော်ကျော်သိန်းကဆက်သွယ်မေးမြန်းထားပါရယ်ရှင်ဟုတ်ကဲ့ပါကျွန်တော်တို့ VOA နဲ့ဆက်သွယ်မေးမြန်းခွင့်ပြုတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ပထမဦးဆုံးသိမေးချင်တာကဒီဆရာရှိနေရည်နေနဲ့ပေါ့နော်လက်ရှိအင်းစိန်ထောင်ထဲမှာဒီအချုပ်သားအများစုပါတဲ့ဟလာအများစုကလည်းပဲဒီဆရာနာသိမှုစံကျင်ရေးဆန္ဒပြပွဲတွေမှာပါပြီးတော့ဖန်ခံထားပြီးတော့တရားစွပ်စုခံနေရတဲ့အကျဉ်းသားတွေကိုရိုက်နှက်ပစ်ပေးတာစီကူတောက်ကမပေးတာတခါတခြားအထွေထွေရာစုအကျဉ်းသားတွေနဲ့ရောထားတာအဲ့ဒါနဲ့ပတ်သက်ပြီးတော့ဒါရီကလက်ရှိဥပဒေနဲ့မညီဘူးဆိုပြီးတော့ဆရာတို့တရားရုံးတွေကိုတင်ပြထားတယ်လို့ကျွန်တော်တို့သိရပါတယ်ဆိုတော့ဘယ်နည်းကဆရာတို့တင်ခဲ့ပါသလဲခင်ဗျာ
ချစ်စင်ဖြစ်တာကတော့ဒီစင်မှာ၁၀ရက်ပေါ့လေဟိုအပြင်မှာအရင်ထောင်ပြင်ပမှာဒီကျွန်တော်တို့စားနေဆိုင်ပေါ့အတန်လေးစိတ်တပိတ်လောက်ကြတယ်လို့လေဒါတိဒံကျင်းဆောင်ပေါ့မြူသားဆောင်နှစ်နဲ့သုံးကနေပြီးတော့မှစားနေဆိုင်လောက်ကြတယ်အဲလောက်ကြတဲ့ကလေးတွေပေါ့ဟုတ်ကဲ့အလုံး79ရောလောက်ရှိတယ်သူတို့ပြင်းပြင်းထန်ထန်ရဲနေခါတယ်လို့ကျွန်တော်တို့ကြားရုံနဲ့ကြားတာပေါ့ကျွန်တော်မမြင်အောင်သို့တော့အဲ့ဒီဖြစ်ခြင်းဖြစ်ပြီးတော့မှဒီတစ်ပတ်လောက်အကြာကြတော့ကျွန်တော်တို့တရားရုံးကထွက်လာကြတယ်ဒီတရားရုံးထွက်ပြီးရင်ဆိုင်နဲ့ကလေးတွေပါလာတယ်အဲ့ခါမှဒီကလေးတွေမှာရတဲ့ဒဏ်ရာတွေတော်တော်များများကြီးကြီးမားမားဒီဖြစ်လာတဲ့အခါမှာဒါဥပဒေနဲ့မဆောင်ရတာတော့မဟုတ်ဘူးဒါရဲလဲဆိုဥပဒေရရောကျင်းတော့အဲ့ဥပဒေရရောဒါဟာဒီလိုမျိုးဥပဒေနဲ့မဆောင်ရတဲ့ဆောင်ရချက်မဟုတ်ဘူးဒါကြောင့်ဒါဒီအချုပ်သားတွေကလည်းဒီတရားစီရင်နေတဲ့တရားရုံးရဲ့စီရင်ပိုင်းမှာအနာအတွင်းမှာရှိနေတဲ့အချုပ်ပြေခံနေဖြစ်တဲ့အတွက်ဒါကိုသက်ဆိုင်ရာတရားရုံးကိုတရားသူကြီးရှိဖို့တင်ပြရမယ်ဆိုပြီးတော့ဒါကျွန်တော်တို့တိုင်ပင်ပြီးတော့မှဟိုလောက်ပေါ့ကျွန်တော်ဒီဇင်ဘာ18ရက်လောက်ပေါ့နော်ဒီဇင်ဘာ18ရက်နေ့ဒီကျွန်တော်တို့ဒီအနာလေးရားထဲမှာအဲ့ရားထဲမှာရုံးထုတ်တဲ့နေ့တွေမှာကျွန်တော်တင်ပြခဲ့ကြတာဖြစ်ပါတယ်။ဟုတ်ကဲ့။ဆရာရဲ့အမှုတွေနေကရောဆရာဘယ်နေ့ကနောက်ဆုံးတွေ့ခဲ့ရပါလဲခင်ဗျာ။အဲကျွန်တော်အမှုတွေကတော့ကျွန်တော်တို့ကဒီဇင်ဘာ10ရက်ဖြစ်စင်မှာဒီရင်းမြင့်မြင့်မှခါရတဲ့ချိန်မှာကျွန်တော်အမှုတွေက3ရက်လောက်တော့ပါတယ်။ဟုတ်ကဲ့။အဲတော့မယ်ရေးဆိုရင်ဟိုဒဏ်ရာကတိတ်ကင်းထန်တာကြီးကြီးမားမားပိတ်မရှိဘူး။ဟုတ်ကဲ့။မရှိတော့ကျွန်တော်တို့ကတော့ဒီဒဏ်ရာကိုကြည့်ရဲဟိုတိတ်ကင်းထန်တာမရှိပေမဲ့ဒါဒီဥရင်းနဲ့ညှို့မှုမရှိတဲ့အတွက်ဒါတရားရုံးကိုတင်ပြခြင်းမလားတင်ပြခြင်းတော့ဒါဥရင်းနဲ့ညှို့ဆောင်ပေးမယ်ဆိုတော့အဲကျွန်တော်မှုတွေတွေကတော့စိတ်လက်တန်းလည်းမများတဲ့အတွက်နောက်ထပ်လေးဟိုထပ်ပြီးသူ့နဲ့ကြားမပြောခြင်းပေါ့ဟိုထဲထဲမှာထပ်ပြီးတော့လည်းအဲ့လိုမျိုးရင်မဆိုင်ရင်ဘူးထားရိုက်လည်းမခံရင်ဘူးတော့အဲ့ရိုက်နှက်ခဲ့တဲ့ဝန်ထမ်းတွေကိုယ်တိုင်ကလည်းဒီကြားထဲမှာစိတ်နေတရားဒီလိုသင်ပြနေပြီဆိုတာကြားတဲ့အခါမှာလာရောက်ပြီးတော့သူမှားသွားတဲ့အကြောင်းတောင်းပန်နေပေါ့နော်နောက်တစ်ခါခုနကြီးကြီးပြီးတဲ့အစားအစာတွေလာပြီးကူညီပေးတော့ကျွန်တော်လည်းမတင်ပြခင်ဘူးဆိုတော့ကျွန်တော်ရဲ့ဒီအမှုတွေ3ယောက်ကတော့ကျွန်တော်တင်ပြတဲ့အချိန်မှာမပါဘူးဟုတ်ကဲ့သို့တော့အစားပြင်းပြင်းထန်ထန်ဆင်းနေခံရတာရှိတယ်အထူးသဖြင့်ကဒီတက္ကသိုလ်တောင်းတာတမကခေါင်းဆောင်နေရဲ့နောက်တစ်ခါအင်ပမှာ PDF လို့ဆွဆွဲပြီးတော့ဒီထောင်တွင်းကိုထင်းထင်းရောက်ရှိနေတဲ့ကလေးတွေပေါ့ဒီကလေးတွေကဒီထဲမှာအများဆုံးပါတယ်အများဆုံးနဲ့အပြင်းထန်ဆုံးနဲ့ဒီဈေးနှခံတဲ့ကလေးတွေဖြစ်ပါတယ်ဟုတ်ကဲ့ဥမာဆိုကိုဝေယံသုံးမိုးလို့ပါဆိုတော်တော်လေးကိုအင်အားကြီးပြင်းထန်တယ်သူရဲ့ရှင်းနေတဲ့ပြောပြချက်ရသေးပါတယ်ဘလောက်တောင်မှပြင်းနေလို့ဆရာသိပါတယ်လေဆရာတို့ရဲ့တို့ခံစားထားရတယ်အဲတော်တော်ပြင်းနေဗျအချို့ကလေးတွေဆိုကျွန်တော်တို့ဟိုရုံရင်းကနီးကပ်နေအထူးပြားရုံးနေတစ်ခုနဲ့တစ်ခုကလည်းသိမဝင်တော့နီးကနေတော့တွားကြည့်တဲ့အခါမှာပရိုဂူဒီမီဆန်နာမပြည့်ရတော့အောင်လို့တွေ့ရပေါ့နော်။ဘာလဲရိုက်လဲဆိုခုနကလို့ကျွန်တော်တို့ဒီတေးတို့ပေါ့တေးစပတ်လိုဟာမျိုးနဲ့ရိုက်တယ်။နောက်ခုနခြေောက်နဲ့ကန်နဲ့စက်နဲ့ကန်နဲ့ဓာမျိုးတွေပေါ့ဒီ။နောက်မိကြီးရဲ့ဆာမှာလည်းတယောက်ထဲကနေတယောက်ချင်းမဟုတ်ပဲနဲ့ပုတ်စုလိုက်ဝိုင်းပြီးတော့မှရိုက်ချင်တဲ့လူလုတ်ချင်တဲ့လူကဝင်ပြီးလုတ်ခွင့်ပေးထားတဲ့အနေအထားမျိုးဖြစ်တော့နောက်တစ်ချက်ကလည်းပဲတရက်သေးပေါ့ဖြစ်စဉ်ဖြစ်တဲ့နေ့တနေ့လေဒါမျိုးမဟုတ်ပဲနဲ့သုံးရက်လောက်နေတဲ့အခါမှာတစ်ခါလာတယ်သက်သာသွားပြီလားလို့မေးတယ်ဒီကဟိုကောင်းကောင်းမွန်မွန်ဆက်ဆံနေဒီလိုသက်သာသွားပါပြီဆိုတော့အသက်သာရင်ထွက်လာခဲ့ဆိုအဆက်ထုတ်ပြန်ပြီးရိုက်တယ်ဒါမျိုးနှစ်ခါသုံးခါလောက်အဲ့လိုမျိုးတို့အဓိကပြတ်မှတ်ထားတဲ့ပုံစံတွေပေါ့ဒီခြေကနန်းလောက်ကအဲ့လိုမျိုးအကျဉ်းရည်ရက်မြက်တဲ့အတွက်ဒဏ်ရာရည်ဒီတော်တော်ပြင်းထန်နေတယ်လို့ဒါတချို့ကြကျွန်တော်မမြင်ရတော့နှစ်ယောက်သုံးယောက်တော့ကျွန်တော်တို့ကိုယ်တိုင်မြင်နေရတယ်ဒီခုနကြောရည်မျက်နှာရည်နောက်ဒီဥကောင်းရည်ဒီလက်တွေပေါ့နော်အဓိကကတော့ကြောရည်မျက်နှာနဲ့လက်တွေပေါ့အဲ့ဒါမှဆိုတော်တော်ဒါတွေပြင်းပြင်းထန်ထန်သိကြရပါတယ်ဟုတ်ကဲ့ဆရာတွေ့ကြရတဲ့နောက်ပိုင်းမှာသူတို့စေကူတာခွင်ဘာညာအဲ့ဒါမျိုးတွေရောရပါလားဆရာစေကူတာခွင်ကလုံးဝမပေးဘူးကြကျွန်တော်သိတယ်လို့လေမပေးဘူးကျွန်တော်ကလေးတွေဆိုလည်းကျွန်တော်တို့ဒီရုံးထုတ်တဲ့နေ့ကြမှာတော့အမေဆီးပြီးနောက်ဒီခွန်မာရီမဲကျွန်တော်ဒီတရားတွေကိုခုနတန်းပြေးလင်းသေးတယ်တရားအပြင်တချို့ဒီရထားတဲ့တရားတွေအကင်းမသေးဘူးမချက်သေးဘူးဆိုတဲ့တရားတွေကျွန်တော်ဖီလင်းပေးရတာတွေပါလိမ့်ရှိပါတယ်ဒါအဲ့လိုလုတ်ပြန်ပေးရလဲကျွန်တော်တို့က
ဒီကြောင်တရားကိုဒီပြင်ပြပြီးမှသူ့လုံရင်းအဆောင်ဖြစ်လိုက်ပါလာတဲ့ဒါရေတပ်ဖို့ဝင်ပြီးအသိပေးပြီးမှကျွန်တော်ဆောင်ပေးတာဖြစ်ပါတယ်။ဒါပါကြောင့်လဲဆိုတော့ဒီတရားလေးတကယ်ရခဲ့တယ်ဆိုတာလည်းသူ့ကိုယ်တိုင်မြင်မြင်ကိုယ်ပြီးမြင်သိနေတဲ့အတွက်ဒါတည်းအခွင့်အရေးမှာပဲကျွန်တော်ဖိလိမ့်တာတွေပါလိကျွန်တော်လည်းဆောင်ပေးခဲ့တာ။ဟုတ်ကဲ့သူတို့ကိုယ်တိုင်ကာယကံရှင်တွေကိုယ်တိုင်ပေါ့လေအခုလိုမျိုးပြင်းထန်ရိုက်နေခံရတဲ့ကာယကံရှင်တွေကိုယ်တိုင်ရဲ့စိတ်ပိုင်းခြေနေကရောဆရာဘလို့တွေ့ရပါလဲခင်ဗျာအဲကျွန်တော်အမှုတွေထဲမှာတော့အဲ့လိုပြင်းထန်တဲ့ရိုက်နေခံရတဲ့ခြေမပါဘူးအနည်းချင်းတော့ပါတာပေါ့လေအဲ့တော့ဟိုသိပြီးတော့လေကလေးတွေကဒီအပေါ်မှာတော့စိတ်ပိုင်းဆိုင်ရာအရာဟိုအငင်းတုံလို့ပြီးကြောက်ရွံ့သွားတဲ့ပုံတော့ကျွန်တော်မတွေ့ပါဘူးဘာလို့ကျွန်တော်ကလေး၃ယောက်ဆိုရင်ပထမဖြစ်စဉ်ဇူလိုင်လတုန်းကဖြစ်စဉ်ထဲမှာလည်းဒီကလေးတွေအာရိုင်းနေထားတယ်ဖြစ်ပါတယ်အခုလည်းပါတယ်အစင်းတယောက်ကဆိုအာလည်းဘာမှမဖြစ်ပါဘူးကျဲဒီလောက်ကတော့ကျွန်တော်ခံရမှာပေါ့ကြိုးပါတယ်အလားတူပဲကျန်တဲ့ကလေးတွေလည်းဒါတွေပြင်းပြင်းထန်ထန်ရထားတဲ့ကလေးတွေလည်းဒီလိုအလားပြင်းပြင်းထန်ထန်နှိမ့်ဆက်လိုက်လို့အာသူတို့စိတ်ဓာတ်ကတော့ဥချိုးလို့မရနိုင်ဘူးဆိုတော့ဒါတော့ကျွန်တော်မြင်မြင်ကိုယ်လေးဖြစ်ပါတယ်မင်းကလေးတွေရောပါပါလားခင်ဗျာမင်းကလေးကတော့ကျွန်တော်တော့မတွေ့မိဘူးကြဒီဒီဖြစ်ဆင်ပါလေမင်းကလေးတည်းကတော့အတန်လည်းမကြောက်ဘူးကျွန်တော်ရှင်းနေချင်းချင်းလည်းပြောတာဒီမင်းကလေးတွေအဲ့လိုရိုက်နေခံရတယ်ဆိုတော့ဘဲဆောင်ပဲပို့ဒီပါတယ်သူတို့အမှုတွေထဲမှာပါတယ်ဆိုတော့ပြောတာတော့ကျွန်တော်မကြောက်ဘူးဒီမတိုင်ခင်ဇူလိုင်ဖြစ်ဆင်မှာတော့ပါတယ်လို့အဲ့လိုမျိုးသိထားပါလားဆရာဟုတ်တယ်ဟုတ်တယ်ဇူလိုင်ဖြစ်ဆင်ကတော့ပါတယ်ဆိုတော့ဒီလိုအဲ့ဇူလိုင်ဖြစ်ဆင်လုံးကတော့အမျိုးသမီးအကြောင်နဲ့တီးနှံကောင်ပေါ့နော်ချုပ်ဆောင်နှစ်ကနေစပြီးတော့မှဒီစားချင်းဆိုရင်းကနေမှဒီခုနတပိတ်ကာလာတုန်းကသူဆိုခဲ့တဲ့ပြည့်ကျော်တာနေပေါ့ဒါကြီးဆိုကြတာဆိုတော့အဲ့တုန်းကတော့ပထမဆုံးစပြီးဒီရိုက်နေခံရတာဟိုကဒီမင်းလေးဆောင်ကဖြစ်တယ်အဲ့တုန်းကမင်းလေးဆောင်ကတော့တော်တော်များများရိုက်နေခံရတာပေါ့ဆရာတို့တင်ပြတာမှာတရားရုံးတွေကိုဆရာတို့တင်ပြတာမှာဘယ်လိုအချက်ကိုအဓိကထောက်ပြီးတော့တင်ပြပါသလဲခင်ဗျအဓိကကတော့ကျွန်တော်တို့ဒီတည်သေးဥပဒေပေါ့ဗျာတည်သေးဥပဒေ1994ခုနှစ်အကျဉ်းဆောင်အဲ့ဥပဒေမှာဒီအကျဉ်းသားချုပ်သားတွေနဲ့ပတ်သက်လို့ဒီထောင်ထဲမှာပြည်မှုတွေကျူးလွန်နေတယ်ပေးရမယ့်ပြည်ထောင်တွေကိုပြည်ဝင်ပြဋ္ဌာန်းထားတာရှိပါတယ်အပေါ်မှာ46တို့46တို့48တို့49 50မှာဒါအသေးစိတ်ပြဋ္ဌာန်းထားပါတယ်အဲ့ဒီအချိန်မှာဒီအကျဉ်းသားချုပ်သားတွေကိုထောင်ဝန်ထမ်းတွေကတုံးမထောင်အာဏာပိုင်တွေကတုံးမထောင်ဝန်ထမ်းထောင်အာဏာပိုင်တွေရဲ့စီထိုင်းမှုအရာအကျဉ်းသားအရာရှိပေါ့ကွန်ဘီအော်ဖီဆာအဖြစ်ဆောင်ရွက်နေတယ်တန်ကြီးတွေပါရာတွေစီကံတွေနေဒါတွေကဒိတ်နေရမယ်ဆိုပြတ်ထန်းကျတခုမှမပါဘူးတခုမှမပါဘူးအခြားခုနတိုက်ပြည့်တဲ့ပြစ်ချာအဲကျွန်တော်တို့ဒီထောင်ဝင်စားပြည့်တဲ့ပြစ်ချာနောက်ဒီကျွန်တော်တို့ဆောင်ပြောင်းတဲ့ပြစ်ချာဆောင်ပြောင်းတဲ့ပြစ်ချာစသဖြင့်ဒီလိုမျိုးပြစ်ချာတွေကိုပဲဒါပြတ်ထန်းထားတာဖြစ်ပါတယ်ကိုကြီးလက်ရောက်ရိုက်နေရမယ်ဆိုတာမပါတော့အခုကပြောမယ်ဆိုဥပဒေထဲမှာမပါဘဲနဲ့ပြုလုပ်တဲ့ဒါကိမှုတရားဖြစ်နေတယ်။တနည်းအားဖြင့်ပြောရရင်ဒါဟိုပြင်းထန်စွာနာကျင်စေတဲ့ရာဇဝတ်ပုံမှန်323 324အဲဒီ325ပေါ့လေ။အပြင်းထန်နာကျင်325ပေါ့။အဲ့လိုမျိုးဖြစ်နေပြီးအတွက်ဒါဒီပြည်ထောင်ပေးတာမဟုတ်ဘဲရာဇဝတ်မှုတစ်ခုကိုကျူးလွန်နေနေတာမျိုးဖြစ်နေပြီးအတွက်ဒါလည်းဒီချက်ဒီအကြီးကထားပြီးကျွန်တော်တင်ပြခြင်းဖြစ်ပါတယ်။တရားရုံးဒီဘက်ကရောတစ်ခုခုအကြောင်းပြန်တာပြောဆိုတာရှိပါပြီလားခင်ဗျာ။အဲတရားရုံးကတော့ကျွန်တော်တည်တော့တော့ကျွန်တော်တို့ဒီရှင်းကြီးအားလုံးကတင်ရတာမဟုတ်ဘူးခုနပြင်းပြင်းထန်ထန်တန်ရရတဲ့အမှုတွေပါလာတဲ့ရှင်းကြီးတွေကနေမှဒါတရားရုံးတွေကိုကျွန်တော်တင်ပြတာပေါ့တင်ပြတော့အားလုံးတရားရုံး၁၀ရုံးလောက်ကိုတင်ပြတယ်လို့ကျွန်တော်သိပါတယ်ဟုတ်တော့တချို့တရားရုံးတွေကဒီတင်ပြချက်ဒီတရားရုံးနဲ့သက်ဆိုင်ခြင်းမရှိဘူးဒါပြင်းထောင်နေပဲသက်ဆိုင်နေဆိုပြီးဒီတင်ပြချက်ကိုလုံးဝလက်မခံတာတွေလည်းရှိတယ်လက်ခံလိုက်တဲ့တရားရုံးတွေလည်းရှိတယ်သိရပါတယ်အဲ့တော့ဟိုပြောမယ်ဆိုတရားရုံးတွေအနေနဲ့ကလည်းဒီတင်ပြချက်ဒီခုနသူ့ရှင်းမောင်းမှာပြတ်တက်ထားတဲ့ဒဏ်ရာတွေအရာဥပဒေနဲ့မမီဘူးဆိုတဲ့အတွက်မှတ်တမ်းတင်တဲ့သဘောမျိုးနဲ့ပဲဒါသူလက်ခံထားပြီးတဲ့သဘောဖြစ်ပါလိမ့်မယ်ဟိုတစုံတရာတော့ဒါနဲ့ပတ်သက်ပြီးတော့အမိန့်ချမှတ်ပေးတာလည်းမရှိဘူးဘလို့လုပ်ရမယ်လို့ချက်လက်ဆောင်ရပေးရမယ်လို့ဟိုညွှန်ပြတာလည်းမရှိဘူးသို့တော့ကျင်းပြချက်ကိုလက်ခံထားတဲ့သဘောပဲရှိပါတယ်။ကျွန်တော်တို့ဘက်ကလည်းပဲမျှော်လင့်တာဒီတရားရုံးကနေမှတစုံတရာအတာအရေးယူဆောင်ပေးလို့နေလို့တော့ကျွန်တော်မမျှော်လင့်ဘူး။သို့တော့ဒီလိုမျိုးဖြစ်စဉ်ဖြစ်ခဲ့တဲ့ဒီတိုင်း
နိုင်တဲ့တော့ဥပဒေနဲ့အညီမဟုတ်ပဲနဲ့ပေါ့နော်ဒီအရင်တော့ဥပဒေနဲ့အညီမဟုတ်ပဲနဲ့ဒီလိုမျိုးလုံလုံလေးလေးညံ့ညက်မှုတွေရှိခဲ့တယ်ဆိုတာကိုဒါတရားရုံးမှတ်တမ်းမှာပါဝင်နိုင်အောင်လို့ကျွန်တော်တည်ပြခြင်းဖြစ်ပါတယ်အဲဒီကာလတစ်ခုအလွန်မှာတော့ဒါတွေကဒီမှတ်တမ်းတွေရပဲကျွန်တော်တို့ပြန်လည်ပြီးတော့အရေးယူမှုတွေဆောင်ရွက်နိုင်ဖို့အတွက်ဒါကျင်းပြခြင်းဖြစ်ပါတယ်ဟုတ်ကဲ့ဥပဒေအရဆိုရင်ရောတရားရုံးတွေအနေနဲ့ဒီလိုကိစ္စမျိုးတွေမှာလုတ်ပိုင်ခွင့်လုံးလို့ရတဲ့အနေထားရှိပါသလားခင်ဗျာရှိပါတယ်တရားရုံးတွေကဘာကြောင့်လို့ဆိုရင်ကျွန်တော်တို့ဒီအတီးရင်းနဲ့ပြဋ္ဌာန်းထားတာတွေရှိပါတယ်ဒီအကျဉ်းသားတွေမှာလည်းအကျဉ်းသားတွေနဲ့ဆိုင်တဲ့အခွင့်အရေးပေါ့လေအချုပ်ပြေခံနေဆိုလည်းအချုပ်ပြေခံနေနဲ့ပတ်သက်တဲ့အခွင့်အရေးပေါ့အဲရဲလက်ဆွဲဥပဒေတွေထဲမှာလည်းဒီလိုမျိုးခုနအချုပ်ပြေခံခြင်းနဲ့ဖန်ဆီးထားတဲ့ထိန်းသိမ်းထားတဲ့အချုပ်ပြေခံတွေကိုအမှုကိစ္စအတွက်အဲ့ဒါဆောင်ရင်ထောင်ရင်ရိုင်းရိုင်းညီမညီမလို့ရဘူးအတိအင်းကြီးပြဋ္ဌာန်းထားတာရှိပါတယ်အဲ့လိုရိုင်းရိုင်းညီမညီမအားဖြင့်ဒီမှာစစ်ဆေးနေတဲ့စီရင်နေတဲ့တရားစီရင်ရေးလမ်းကြောင်းကတင်းတောင်းသွားနိုင်တဲ့အခြေအနေရှိပါတယ်ဒါကြောင့်အဲ့လိုမျိုးပေါ်ပေါက်လာခဲ့လို့ဒီတရားရုံးရှေ့မှောက်မှာအရဲဆိုရင်လည်းရဲချုပ်မှာတင်းထောင်ဆိုလည်းတင်းထောင်မှာသက်ဆိုင်ရာရဲတပ်ဖွဲ့ကလို့မဟုတ်ညင်တော်အာဏာပိုင်ညီဝန်ထမ်းတွေကနှိမ့်ဆက်ညီမမှုရိုင်းရိုင်းမှုတွေရှိခဲ့ရဲဆိုရင်ဒီဝင်ဒီအခွင့်မှာတင်ပြရင်ဒါမှတ်တမ်းတင်ပေးရမယ်။မှတ်တမ်းတင်ပေးပြီးတော့မှတ်တမ်းကိုယူရမယ်။အဲဒါမှတ်တမ်းကိုယူပြီးတာနဲ့တပြိုင်နက်အသက်ဆိုင်ရာအဆင့်မြင့်ဒါသူကနေမှဆက်လက်တင်ပြပြီးတော့မှအထက်အပွဲစီးနေရဲ့တင်ပြခဲ့ရအသက်ဆိုင်ရာကျူလွန်နေရေခန်းတို့မဟုတ်အပြင်းထောင်မှုအတုံးတရားပေါ့ဥရိမင်းမြင့်တဲ့အမင်းတစ်ခုချက်မှတ်ပေးဖို့ဒါလုပ်ပိုင်ခွင့်ဒါတက်ထားပြီးဖြစ်ပါလေ။ဒါဒီကျွန်တော်တရားရုံးကြီးဆိုတော့တရားရုံးတဲ့ဆွဲမှာပြဋ္ဌာန်းထားတာရှိတယ်လို့ဒီရာဇဝတ်ကျင့်သုံးဥပဒေတွေမှာလည်းရှိပါတယ်။အတော့တော်လက်ရှိဖြစ်ပေါ်နေတဲ့အနေအထားမှာတော့တရားရုံးကြီးကိုယ်တိုင်ကလည်းလွတ်လွတ်လပ်လပ်ပေါင်းနိုင်ခွင့်ရှိတဲ့အခြေအနေမဟုတ်လို့ဒါလည်းအမှတ်တမ်းအနေနဲ့ပဲသူရယူထားပြီးတော့တစုံတရာဆက်ပြီးခေါင်းထားမရှိသေးတာလို့ကျွန်တော်တရားမင်းမြင်ပါတယ်။ဖြစ်ဆိုပြီးတော့အထူးပဲကျေးဇူးတင်ပါတယ်ဆရာ။ဟုတ်ကဲ့ဟုတ်ကဲ့ဆရာ။ဟုတ်ကဲ့ဟုတ်ကဲ့ကိုကြော်ကြော်သိန်းဆက်သွယ်မြင်မြန်ခဲ့တာပါရှင် VOA ကနေအင်္ဂါနေ့ညပိုင်းမြန်မာဘာသာအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ခုဆက်ပြီးတော့အင်္ဂါညရဲ့နောက်ဆုံးရသတင်းအကြေအကျိုးကိုကိုစုံဝင်းလိုင်ကဆက်ပြီးပြပြပေးပါရှင်ဒီကနေ့ဇန်နဝါရီလ4ရက်နေ့ဟာမြန်မာနိုင်ငံအင်္ဂလိပ်ကိုလိုနီလက်အောက်ကနေလွတ်မြောက်ပြီးတော့လွတ်လပ်ရေးရခဲ့တဲ့84နှစ်မြောက်နေ့ဖြစ်ပါတယ်နစ်စင်ပျော်ပွဲရှင်ပွဲတွေအကားစားပြန်ပွဲတွေနဲ့တနိုင်ငံလုံးစီကားတက်မြတ်စွာကျင်းပလေရှိတဲ့မြန်မာနိုင်ငံရဲ့လွတ်လပ်ရေးနေ့ဟာဒီကနေ့မှာအရင်နှစ်တွေလောက်စီကားမှုမရှိပါဘူးခင်ဗျာယူကရိန်းနယ်ကြားမှာရုရှားစစ်တပ်တွေဖြန့်ချထားတဲ့ကိစ္စအတွေ့အမေရိကန်နိုင်ငံရဲ့ဝန်ကြီးအန်တိုနီဘလင်ကင်ဟာနေတိုးမဟာမိတ်အဖွဲ့ဝင်အရှေ့ဥရောပ၉နိုင်ငံနဲ့မနေ့ကတယ်လီဖုန်းဆက်သွယ်ဆွေးနွေးခဲ့ပြီးဒီကိစ္စအပေါ်တင်းကျင်းတင်းကျပ်ထက်တုံ့ပြန်ကြဖို့တောင်းဆိုခဲ့ပါတယ်ယူကရိန်းနယ်ကြားကိစ္စတင်းမာမှုရောပါတော့ဟန်တာခုခံဆွေးနွေးတယ်ဆိုတဲ့နိလန်နေနဲ့လှုပ်ဆောင်သွားရမှာနေတိုးအဖွဲ့ဝင်တွေနဲ့တာမင်ပေါင်းဆက်ညှိနှိုင်းသွားဖို့ကကတိကဝပြုကြောင်းဝန်ကြီးဘလင်ကင်ကပြောကြားခဲ့တယ်လို့နိုင်ငံခြားရေးဌာနပြောခွင့်ရကပြောပါတယ်။အမေရိကန်ပြည်ထောင်စုမှာဇန်နဝါရီလ3ရက်တနင်္လာနေ့တည်းအထက်မှတင် COVID-19 ကူးစက်သူတသန်းကျော်ရှိခဲ့တယ်လို့ယောဂဘုတ်ကူးစက်သေဆုံးမှုစီးရင်တွေကိုကြည့်ရှုစောင့်ရှောက်နေတဲ့ John Hopkins တက္ကသိုလ်စစ်တက္ကသိုလ်ကထုတ်ပြန်တဲ့မှတ်တမ်းမှာဖော်ပြပါတယ်။အမေရိကန်မှာကူးစက်မြန် COVID-19မျိုးဗီဇာကွဲအိုမီကရွန်ကူးစက်မှုတွေအရှင်းမြင့်ဖြစ်ပေါ်နေတာကြောင့်အခုလိုတရက်အတွင်းရောဂါပိုးကူးစက်မှုစံချိန်တင်ဖြစ်ပေါ်ခဲ့တာပါတရုတ်ပြည်ရဲ့စီးပွားရေးဟာနှိပညာအဆင့်မြင့်နှိပညာဖွံ့ဖြိုးတိုးတက်မှုနဲ့ပြည်တွင်းပေါင်းစပ်မှုတွေအပေါ်မှာပိုပြီးအားထားလာနေပြီး2030မှာကမ္ဘာအကြီးဆုံးစီးပွားရေးဖြစ်လာဖို့ဥတည်နေတယ်လို့မူဝါဒလေ့လာရေးအဖွဲ့တွေကခန့်မှန်းကြပါတယ်ခင်ဗျာတရင်ကြီးချုပ်ကိုကိုစုံဝင်းလိုင်းပြပြပေးခဲ့တာပါရှင်ဒီကနေ့ညအတွက်အစီအစဉ်ထုတ်လွှင့်ရမှုကနှမ်းလောင်ဖြစ်ပါတယ်ဆပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ Nashwan Kelly နဲ့ Joe Gill တို့ဖြစ်ပါတယ်ကျွန်မကအလိမ်ပါပါဒီညအစီအစဉ်တွေကိုတာဝန်ယူတင်ဆက်ပေးခဲ့တာပါရှင် VOA American တန်ရဲ့မြန်မာဘာသာအစီအစဉ်တွေကိုည9:00နာရီကနေ 10:00 နာရီထိလိုင်းဒိုမီတာ1925 30နဲ့လိုင်းလမ်မီတာ190တို့ကနေအတန်လွှင့်ပေးခဲ့တာပါရှင် VOA ကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်တော်တာရှင်များနဲ့တကွာမြန်မာပြည်သူပြည်သားအားလုံးဘေးရန်ရဲ့ခတ်သိမ်းကင်းလင်းပြီးတော့လိုရာဆန္ဒပြေဝါကြပါစေရှင်